YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာလေ။ညမဲဆိုတော့လည်းချက်ချင်းပါလား။ဟုတ်တယ်မဟုတ်ဘူးလေ။သူ့မြန်နောက်ရင်ထောင်ပြူတော့မယ်ဆိုလို့ဆူဆူပြီးထွက်လာ။ဟုတ်လား။နင့်မေးရလဲ။တီချင်ချင်းမှာဘာရုပ်ထားလဲမသိပါဘူး။ဟဲ့။အဲ့ဒါကြောင့်ပြောတာပေါ့မမဟုတ်ဘူးလေ။မီးခင်ဗျာတနာပါလေ။မမဝန်နီပဲစဉ်းစားကြည့်လေ။သူ့တီချင်းချင်းမှာနောက်ရင်ထောင်ပြူစီရလား။အဲ့နဲ့မီးဟဲလုံးဝသဘောမတူနိုင်ဆိုအင်ရထွက်လာတာ။ဒါနဲ့နေမင်းနဲ့အဲ့ဒီလူကဘာမှတွေ့ရတယ်လေသူရဲ့ငယ်ချစ်ဦးတဲ့ဟုတ်လားဟုတ်တယ်သူကဒီရန်ကုန်ကပဲနာမည်ကဥနေလင်းရုံနဲ့ဖြစ်နိုင်ရမေးလုံးဝဖြစ်နိုင်ဖေဖေဆုံးမိရမေမေဒီတိုင်းနေလာခဲ့တာကြာပြီအခုမှဘဲရမမသိပေါ်လာရဲ့ယောက်ျားတယောက်မေမေကလက်ထမဲဆိုတော့မေမေတို့ကိုမစားပြလို့မဟုတ်ပါဘူးတမီးရဲ့မေမေတို့ကငယ်တငယ်ချင်းတွေပါမသိဘူးမေမေကမသိဘူးပြန်စစ်စားပါဦးမင်းတို့တခါလေးဝေးခဲ့ကြပါပြီဒီခါတော့သမီးလက်ခံပေးပါနော်ဟဲ့မမေသမီးလုံးဝလက်မခံနိုင်ဘူးမမေငဲတငဲချင်းပဲဖြစ်ဖြစ်ငဲချင်းပဲဖြစ်ဖြစ်သမီးလုံးဝလက်မခံနိုင်ဘူးမမေတို့သားမီးနဲ့ဘဝလူချင်းစစ်ချဖို့အတွက်ယောက်ျားသားတယောက်တော့လိုတယ်သမီးမလိုပါဘူးမမေရဲ့ဖေဆုံးမီးရသမီးတို့ဒီတိုင်းနေလာခဲ့ကြတာပဲလေအဲ့ဒါသမီးရဲ့ဒီဆုံးတမီကိုနေလေးရောခဏတော့တွေ့ကြည့်ပါလားတမီတော့ကြာမှာပါသူကတမီကိုတွေ့ချင်နေရှာတာသူကဘာမှနေရလဲဆန်းကမှနေရတမီရဲ့သူတမီကိုတွေ့ဘူးလားမမေမတွေ့ဘူးလို့တွေ့ချင်နေတာပေါ့တမီရဲ့တမီတက်ပုံနေပါရောပြဘူးလားမမေမပြဘူးပါဘူးတမီရဲ့ဟိုတမီးသူနဲ့တွေ့ကြည့်လိုက်ပါလားမမေစစ်စင်ပေးမယ်လေတမီးမတွေ့ချင်ပါဘူးမမေကတမီးတွေ့ကြည့်ပြီးတော့မှတမီးရဲ့သဘောထားကိုမမေကပြတ်ပါလားတမီးလုံးဝသဘောမတူနိုင်ဘူးလို့ပြောပြီးပြီလေအဲ့တော့တွေ့ကြည့်လဲလည်းဒါပဲတမီးကတမီးဆုံးဖြတ်ချက်ကိုလုံးဝပြေမှာမဟုတ်ဘူးနော်မမေတမီးသဘောမတူပဲဘာမှရှောင်မလုံးနဲ့နော်အေးပါကွယ်တမီးသဘောမတူပဲနဲ့တော့မမေကိုနေရင်ရောလက်မထက်ပါဘူးမင်းသားတယောက်တည်းစီးပွားရေးလောကမှာရောက်ကြတယ်မင်းမဟုတ်အောင်သမီးနားလည်ပေးပါမင်းသမီးကိုစကားရှိရှိမှုဝေပြောပြီးစီယုံနေပါနဲ့တကယ်တမ်းကျတော့မင်းမယောက်ျားယူချင်နေတာပဲမှန်လားမင်းဟဲ့မင်းလည်းမစော်ကားပါနဲ့မင်းမယောက်ျားယူချင်တတ်တတ်ဆိုရင်လေကိုနေလေးရောမင်းမလက်ထပ်လိုက်တာကြာတယ်သမီးကခွင့်တောင်းနေမှာမဟုတ်ဘူးမင်းမခွင့်မတောင်းလဲရတယ်မင်းမလက်ထပ်မကိစ္စသမီးလောကကန်ခွက်တယ်မင်းမရှင်းစက်တော့မဲဆိုရင်နော်老婆快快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 快မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတက်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ဘာမှမပုံနဲ့မီဟေးမမတို့အားလုံးမီဟေးကိုဝိုင်းမိကူညီပေးမယ်နော်မီဟေးရော်လေးလူလက်ထဲမေပေါ်မှာတိတ်ကြောက်တာပဲစိတ်ချပါမိခင်ရဲ့နင်စိတ်နေရမယ့်ကိစ္စကိုလေငါတို့အားလုံးကတက်နေနိုင်တဲ့ကိုဝိုင်းပြီးတော့ဖယ်ရှားပေးမှာပါဟဲ့ဟုတ်တယ်ဟုတ်တယ်ငါတို့သားမီးနှစ်ယောက်တတ်လုံးနေလာခဲ့ပြီးမှအခုချိန်ကျမှအဲ့လူကိုငါအဖေဖြစ်လက်ခံစရာလာ
ဟဲ့ဒီကကြီးရဲ့ချက်ကအဲ့လူကြီးနဲ့နင့်မင်းမင်းနဲ့ကိုလက်မထပ်ဖြစ်လို့ပဲမလားဟုတ်တယ်လေဟမ်ဒါဆိုသူတို့လက်မထပ်ဖြစ်အောင်သူတို့နှစ်ယောက်ကြာမှာပฏิပက္ခဖြစ်အောင်ခလောက်ဆံဖို့အတွက်တတိယလူထပ်ပေးလိုက်မယ်ဆိုရင်ဟုတ်တယ်မေမေနင်ဒီလောက်တော်မလို့ငါမထင်တော့ဟာဟုတ်တယ်သူတို့နှစ်ယောက်ကြာမှာခလောက်ဆံဖို့အတွက်တတိယလူကိုဖန်တီးပေးရမယ် ဟဲ့တနေ့လုံးခရခဏနေရောဘုန်းနေလေးကိုမာနေလဲဆိုရင်နင်သိလို့လားသိတာပေါ့မိခင်မှာသူ့အိတ်လိုက်စားရှိတယ်ကျောင်းရဲ့လိမ့်စာတိုင်းဆိုရင်တော့ဒီချက်လက်မိဘယ်အခုဘာဆက်လုပ်ကြမလဲငါဦးနေလေးကိုတွေ့ဖို့ချင်တယ် အင်းနဲ့မှာပါလိုက်ပါလားအင်းနဲ့မှာရှိတော့ဘာဘလို့ဖြစ်မှာလဲငါ့ကိုအပေါင်းပြစ်ကလာတက်ကုန်မှာပေါ့ဟုတ်လားအဲ့ဆိုရင်ငါ့ကိုလုံးလုံးချင်တာလေဦးနေလေးရောအပြင်ရောက်ခေါ်ထုတ်ရှင်နေမှာမဟုတ်ဘူးဘယ်လိုလုပ်မှာလဲဟဲ့အချမ်းကောင်ကြီးဘယ်သွားတည်မှာအင်းအဲ့ကြောင်ပဲဘယ်သူ့ဘယ်ကြီးမှာ ကောင်မလေးရေသူတို့စူးတာဟဲ့မင်းနင်းကြည့်ချင်တဲ့ဆိုလို့ဦးနေလေးရုံကိုလည်းတွားကြည့်ပြီးပြီအခုဘာဆက်လုပ်ကြမလဲနင်မင်းပြောတော့သူတို့နှစ်ယောက်ကြာမှာတတိယလူထင်ပြီးမယ်ဆိုအေးဟုတ်ပါပြီအဲ့တတိယလူအောင်ဘယ်သူလုံးမှာလဲငါအမြင်ရဆိုရင်တော့မိဟေးပဲတတိယသူလုပ်ပြီးတော့ဦးနေလေးရုံနာချင်းကတ်တဲ့လေ ထမလည်းနေဦးနေလေးရောအနိကလေးလာလို့ရမှာပေါ့ကဲမီးနင်ဘယ်လိုသဘောရလဲကောင်းပါတယ်ဒါဆိုအတူနာဘယ်လိုချင်းကမ်းပါဒါကတော့တေချာစဉ်းစားရလိမ့်မယ်ဦးနေလေးရောဖယ်ဟိုသွားတယ်ဘာတွေလုပ်တယ်ဆိုတာတေချာသိလားပါဟုတ်တယ်စဉ်းစားကြတာပေါ့ဟဲ့မီးနင်ဘာမှစိတ်မပူနဲ့နော် နင်တို့အကောင်းဆုံးအကျန်စီတစ်ခုခုရအောင်ငါတို့အားလုံးဝိုင်းပြီးစဉ်းစားပေးမယ်နော်ကျေးဇူးတင်ပါတယ်ဟာဒါမဲ့မမေပါဖြစ်လို့သူ့ကိုအဲ့လောက်တောင်ခိုက်နေလဲဆိုတာငါလည်းသိချင်တယ်အေးပါငါတို့နင်ဖြစ်ချင်တာတွေသိချင်တာတွေဖြတ်လို့ပေးမယ်အခုလောလောဆယ်တော့နင်သူ့နာဘယ်လိုရအောင်လုပ်ရမလဲဆိုတာအရေးကြီးဆုံးပဲ ဒီချိန်ကြီးလမ်းဖြတ်လိုက်ရှင်။ဟဲ့ဒါပဲ။ဒါပဲ။
啊啊！看不到嘛，你我刚才带米了不啦？没带吧，我这两米没带完了。好，走快点。你弟弟来了，哦，你把票咋的嘞？车上没人呢嘛。啊，车上哪里？啊，他说时间到嘛，批嘛不？时间来不不呢？哈哈哈哈哈哈！这时间不到呢，这时间不不完呢，这么早嘛？不哩，没车上哪里呀哩？时间不到了批吧嘛？我车上哪里呀？给啥批吧？我现在这时间多嘛？叫了不？这时间不不完呢，这么早嘛？给好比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 ，给时间不多，就五岁了，你呀，哦，阿拉岁没帮忙的呀嘞，没用我来不费嘛哩。哈哈哈哈哈！这话不老表嘛嘞，这话嘛你呀你呀嘛没事了，这话多的呀你呀嘞没事哟。这话表，这话过年嘛好耶。哈哈哈哈哈！我没有不是过年嘛。去哪里？我哩还因为看到老贝呢嘛啦，我耶，我等你把你这样样事了，不要哩，等你老样嘞，吃吃点嘛，我耶，等你过年别忙了，你别忙我耶。过年啦，过年都要来吧，咱们。我太忙了，老没忙了，等你过年别忙了，我那等你要结束毕业过年嘛，等你把你这样事了，等你找我嘛。没有接嘞，你刚发给他们电话嘞。哦，没有考到喽。我都快没玩过呢。哦，爸比，那妈妈平时也玩，等你打完以后，等你有空你别玩了。可可好比好比，阿拉村嘞没马英回来开了呢。我嘞也要玩大呗，等你有空你也到，等你屋里几座的咱们没吧，我也几座没挨着嘛呢。给，要玩嘞。哪路矮没？对嘛，俺这边的羊呢，对不对？哦，对嘛，你那边呀，毛多嘞。哦，俺那边的麦草，俺那边的地里。他那边哪边呀？要多少毛？没地嘛，地多批吧。好给，批吧。啊，毛多，都那边要多少？多少地嘛？ကျွန်တော်လည်းမောက်တော့ပါ။ညတော့ခင်ပါရှင်။အော်သူနေဖို့တော်လေ။ဟောပေါ်တာဘယ်ဘက်တောင်ဆုံးကခံလို့မြင်ရှင်းတာလေနော်။ဟုတ်ကဲ့။မင်းမအဝိစားတွေပါလေပုံပါပေါ့။အဝိစားကြီးကလေပျောက်သွားလို့ဦးရဲ့။ဟုတ်ပြီဟုတ်ပြီ။မောက်တော့အခန်းရှင်းပြတာနဲ့လာခေါ်လိုက်မယ်။လိုက်သွားလိုက်နော်။Hello， 咪咪啦，我爸，嘿，我屋里有诺伊阿风声尼阿弟啦，我身边的爸妈生不呢，我都伊蛮尼贵样哈。伊爸，嘿，我老妈是漂亮没咯，到家硬要要钱，伊咪多么呆板样喂。咖啡咖啡。
လဲတော့ကဲမနေ့ကဘာလို့ဆရာနဲ့ထမင်းတူဝင်စားရလဲဗျာနေ့ဆရာစားခိုင်းတာလေဟာဆရာစားခိုင်းလိုက်စားစရာလားဗျာဆရာအစင်တန်းခွဲကြတာဒါကကိုကနားလဲရမယ်နေ့ရလဲဟာလို့ပြပြီဟာအဲ့ဒါဆရာစားဖို့ဗျာဦးပြဗျာဟာတို့နေ့လောလာပြီနော်ငါပဲစားလို့စားရတယ်ဟာနေ့ဆရာဘာမရှိတာဟာလူကြီးကိုရိုသေရမယ်လေဗျာစားပါတယ်မလို့ရဲ့ဒီလည်းပဲစားလားစားရတယ်စားနေနေစားရင်စားလေအော်ဆရာကျွန်တော်မစားသေးတော့ဟုတ်ဆရာကော်ဖီဆရာခိုင်းကြချီရခိုင်းကျွန်တော်လောက်ဝေးမှာရှိဟာမင်းတို့ဒီကိုစားရွယ်လာပေးရှင်ဟုတ်တယ်လေမင်းကဝတ်စားတွေပြောက်သွားတယ်ဆို။အော်ဦးနဲ့ sorry ထွက်သွားတာ။ညတော့အင်ကြီးဝတ်စားတွေတော့ဝယ်တာပေါ့နော်။ဟင်းပေါ့မင်းမဝတ်စားတွေပါမလာဘူးဆိုတော့မင်းဝယ်အောင်လို့ဝယ်လာပေးတာ။ဟုတ်ကဲ့ကျေးဇူးများရင်တင်ပါတယ်။ဟောမင်းကပြောထားရအောင်မယ်။ငါစနေတနင်္ဂနွေဆိုလို့ရှိရင်ခရီးထွက်တတ်တယ်။ဘယ်လိုသွားရလဲ။မင်းလေးကိုသွားတာပါ။ဖြစ်လို့တော့လေမင်းကိုပြောပြမှာတော့ရှက်စရာပါဒါမဲ့အခြေဆိုတာကလည်းခက်တာလားအဲမင်းကပြောပြပါမယ်မင်းကလေးမှာငါရဲ့ချစ်သူရှိရလေသူ့စီကိုငါတော့တော့သူနဲ့တွေ့ရတာအရန်ကိုချင်းမှုစရာကောင်းတယ်အဲ့ဒီစနေတနင်္ဂနွေနေ့တွေကအဘွားအတွက်အပျော်ဆုံးနေ့တွေပဲအေးမီးဘယ်လိုလဲဦးလင်းလင်းရဲ့အားနေချက်တစ်ခုခုတွေ့ပြီလားမတွေ့သေးပါဘူးဟာဦးလင်းရောအဆအဆအရာရာပြည့်စုံနေတဲ့ယောက်ျားတယောက်ပဲအဲ့ဒါကြောင့်မေမေကသူ့ကိုချစ်တာလားမသိပါဘူးဒါဆိုမြို့ဆက်ဆံတဲ့အနေထားရောတကယ်ကိုဖြူဖြူစင်စင်ပဲပြီးတော့သူ့မှာချစ်သူရှိတယ်ဆိုတာတော့ပြောလိုက်သေးတယ်။ဟဲ့ဟိုဒီလူကထူးဆန်းလိုက်တာဟဲ့။တခြားလူရေးဆိုရင်လေသူတို့ကမိန်းမရှိတဲ့အကြောင်းလူရှိသူရှိမှဖွင့်ပြောကြတာမဟုတ်ဘူးဟာ။ငါတို့လိုမိန်းကလေးရှိမှဆိုပိုတော့မပြောသေးရဲ့။အေးဟုတ်တယ်ဟေး။ तू ကငါ့ကိုမိမေကိုဘလောက်ထိချစ်တယ်ဆိုတဲ့အကြောင်းနေတောင်ပြောတာ။ဟွန်း။အဆုံငါတို့ကဆက်လုပ်ကြမလဲ။ငါလည်းအဲ့ဒါပဲစဉ်းစားနေရဟာ။ဦးလင်းရောင်ကတကယ်ကိုအထင်ကြီးလေးစားအပ်တဲ့ယောက်ျားတစ်ယောက်ပဲ။အဲ့ဒါကြောင့်မမေကသူ့ကိုရွေးရလားမသိပါဘူးဟာဟဲ့မီးဟေးနင်ကသူနဲ့နင်းမမေကိုခွဲဖို့အတွက်သူ့အိမ်ကိုသွားတာနော်ခုကနင်းစီကသူ့ကိုချီးကျူးတဲ့စကားကြီးပဲကြားနေရပါလားဟဲ့ဟာမဟုတ်ပါဘူးဟာငါအမြင်ပြောတာပါဟာငါမမေနဲ့တော့ဘလို့မှသဘောမတူနိုင်ဘူးအေးပါနင်းဆက်နေနိုင်ဆက်ကပေါ့ဒါဆိုငါတို့ဒုတိယခြေလှမ်းနေနဲ့ဗာဆက်လုပ်ကြမယ်မနေ့ဖြင့်ကြာရင်သူ့အိမ်မှာမရှိဘူးမမေစီကိုသွားလိုက်မယ်ငါမောင်တို့ကိုပတ်ပြီးထွက်ခဲ့မယ်မေမောင်ဝန်ကြီးကိုပြောထားနော်။သူပြောတဲ့မော်ရယ်ပိုင်းကောင်လေးနဲ့စိုင်းတဆိုင်မှာချင်းပြီးမေမေအတွက်တတိယလူထည့်ပေးမယ်။အာအေးပါကောင်းတယ်။ငါပြောထားလိုက်မယ်။ပြီးရင်ငါဖုန်းပြန်ဆက်လိုက်မယ်နော်။အေး okay ။ဒါပဲနော်။မာဝင်းဟုတ်တမီးလေးအိမ်မှာမရှိတော့ဘူးမောင်။ဟင်ဟုတ်လား။ဟုတ်တယ်တတငယ်ချင်းနဲ့ဘယ်လိုထွက်သွားလဲမသိဘူးမောင်ရဲ့ဖိတ်လဲစိတ်ပုံနေပါလိမ့်မယ်မောင်လဲဝိုင်းပြီးရှာပေးပါမယ်အေးမောင်ရဲ့တမီးလေးကလေမောင်နဲ့မေလက်ချက်မဲ့ကိစ္စကိုခါတင်းချင်းပြီးထွက်သွားတာမောင်ရဲ့ဘယ်တတ်နိုင်မလဲမေမောင်တို့လည်းသူ့ကိုနားလဲအောင်ရှင်းပြကြရမှာပေါ့အခုလိုတော့ကျမတမီးလေးကိုဘယ်လိုရှာရမလဲဆိုတာကိုပဲမောင်တို့ခေါင်းထဲမှာထည့်ရအောင်ကျေးဇူးတင်ပါတယ်မောင်ရဲ့ဘေးရလေကွာကျေးဇူးတင်စရာလားအော်မေတမီးလေးရဲ့ဓာတ်ပုံကိုမေးစင်မအောင်ရှိလားမောင်ကလေမင်းတမီးလေးကိုမမြင်ဘူးတော့ဓာတ်ပုံရှိရရှားရတာပိုလွယ်ရပါ့မေဟာခက်တော်ပဲမောင်ရဲ့တမီးလေးကလေသူ့ဓာတ်ပုံတွေအကုန်လုံးတိမ်းသွားတယ်ဘာမှတိမ်းတော့မှလည်းမသိဘူးခဲအဲ့ဒါဆိုရင်လည်းမောင်စနေနေ့ကျရင်မေးစီကိုလာခဲ့မယ်လေမောင်ရတော့မှပဲအကောင်းဆုံးဖြစ်အောင်စီစဉ်ရတာပေါ့မေနော်အော်တမီးလေးကလေဟိုစက်ပြေလက်ပြခီးထွက်သွားတယ်ဖြစ်နိုင်တာပဲမေဒီလည်းအဲ့လိုဖြစ်ပါစေလို့ဆုတောင်းပါတယ်မောင်ရဲ့ခဲပါမေရဲ့အဲ့လောက်ထိလည်းစိတ်ပူမနေပါနဲ့မေရဲ့
မေကို့ကျမ်းမာရေးလို့ဘာမယူဆက်ရအောင်နော်ဒီမှာမောင်လာလို့ရှိရင်မေသမီးလေးကိုလေမတွေ့တွေ့အောင်ရှာပေးမယ်ကဲဟုတ်ပြီလားအမေနာမေမမေနဲ့ဖုန်းပြောနေအောင်ပြင်နာပူရထားတဲ့အတိုင်းဒီနေ့လာအောင်ပါပါ။ဟောလာမှာပါ။ရယ်စိတ်ရှိစမ်းပါ။ तू ကအဲ့လိုမျိုးကြွိုင်နေနေမှာအရမ်းတော့။ तू နဲ့သာဆိုရင်ငါတို့ဖြစ်ချင်တာလည်းအားလုံးဖြစ်မှာတော့။မင်းရောစိတ်ရှိ Sorry မောင်ကြီး။ကျွန်တော်လည်းတော့ကြာတယ်။တကယ်တောင်လည်းစကားပြောနေတယ်လို့ကြာတယ်။ကြာပါတယ်။ဒါနဲ့မမဝတီပြောတဲ့မိရေးဆိုတာမင်းလား။ဟုတ်ပါတယ်။ကဲမမိတ်ဆက်ပေးမယ်။ तू आ မိဟေးတဲ့။မိဟေး။ကြာလို့ဘူး။ तू आ မေမေ तू आ ဆွေဒီ။အားလုံးတွေ့ရအောင်မှတ်သားပါတယ်။ဟိုဒါနဲ့မမဝတီကျွန်တော်ဘယ်လိုတစ်ခုအမှန်ဆုံးဘယ်လိုမျိုးလဲ။မိဟေးနင်လိုချင်တဲ့ပုံစံပြောလိုက်။ကိုကိုပြာလွင်မူဟာကျမမင်းမင်းဒုံမီမြမတီချင်းကပ်မယ်ဟုတ်တယ်ဘယ်လိုမျိုးကြီးလဲသမီးရအမေနောက်ကပ်ဖို့ပြတ်ပတ်တယ်အဲ့လိုမဟုတ်ပါဘူးကျမမင်းရနောက်အိမ်တော်ပြီမင်းမင်းနောက်အိမ်တော်မဖြစ်ဖြစ်အောင်မင်းမင်းနဲ့လက်ထပ်မဲ့လူချာရှင်းရပြီမင်းရရရှင်းပြီရှင်းတော့ပြီဒါနဲ့မင်းမင်းနဲ့ဟုတ်ပါရဲ့နာမည်လေးလည်းလားမိမိကနာမည်လှယုံလို့ကောင်းလူလေးကလည်းလှတယ်ဒါပေမဲ့ရှင့်ကိုကျွန်မတခုတည်းပေးထားရအောင်မယ်နော်ကျွန်မမိမိတို့နှစ်ယောက်ကွဲသွားဖို့တက်ပြီးအလုပ်အပ်တာတခြားမလိုလားအပ်တဲ့ပြဿနာတွေဘာမှမဖြစ်ပါစေနဲ့နောက်ပြီးရှင့်မိမိနာမှာပေါ်ရံမဲ့နေပြီပါဟုတ်ပါပြီညာစိတ်ချပါကျွန်တော်နဲ့မမဝတီတို့ရဲ့ပေါ်တော့ကနောက်တော့အကောင်းဆုံးဖြစ်အောင်လုပ်။ဒါပေမဲ့သူများချစ်ချင်းကိုခွဲရမှာဆိုတော့ဝိလျံမလည်းကြောက်ပြန်။ခက်ပြလွန်။မင်းမိဟေးရဲ့အလုပ်ကိုလက်ခံ။လက်ခံပါလေ။ဒါဆိုရင်တော့သူ့မိရှိရဲ့မန်တလူလိုက်သွားမှာနော်။ရပါတယ်ဗျာ။ကျွန်တော်အလုပ်လက်ခံပြီ။အကောင်းဆုံးဖြစ်အောင်လုပ်ပြန်တော့။ဒါပေမဲ့မင်းရဲ့အတွေ့အကြုံကတစ်ကလေးဆန်တယ်။အဲ့ဒါရှင်းနေမဆန်ဘူး။ကလေးဆန်ခြင်းဆန်မဆန်ခြင်းမေမေနဲ့ဦးနေလင်းကိုလက်မထပ်ဖြစ်ကျမမဖြစ်ဖြစ်တဲ့နည်းနဲ့တားမှာတော်တော်လေးစိတ်သက်ပြင်းထန်နေပါလားမင်းဖြစ်စေချင်တဲ့ဆန္ဒကိုအကောင်းဆုံးဖြစ်အောင်ဟုတ်ပြီဟဲ့မေဒီမှာပါကူနေပြရမယ်လင်းကလက်ဖြင်ကြရင်ဦးနေလင်းကိုစီဖုံးဆက်ပြီးနည်းပတ်ကြည့်ပြီးလားကောင်းလားဒီမှာလာအိတ်လေအေးကအေးတပြားတော့ပါလေဖုံးမနေနော်အော်ဖုံးမနေဆိုတာတိပါတယ်ကိုကြီးရဲ့ဟမက်လေးကိုကြီးရဲ့အတန်းအရန်နားထောင်လို့ကောင်းလို့
ဟိုအဲ့ဟိုကိုကြီးကိုခင်လို့ရလားဟင်အဘာလဲကွာကိုနဲ့တခါမှမတွေ့ဘူးတဲ့လူတယောက်ကိုအတန်လေးဟာตายရလိုက်တာဆိုတော့မင်းကမြန်မာမင်းကလေးတရားမဟုတ်ဘူးလားတကယ်ဒီမှာမင်းအတွက်အချိန်နဲ့တိတ်ပူနေတယ်ဆိုလို့ရှိရင်လေမင်းအတွက်တချို့ရှိတဲ့စောင့်လို့ကိုမင်းပြလိုက်တယ်ဒါပဲလို့လူမင်းကလေးတွေမင်းကိုသိဟယ်လိုမောင်မေပါအော်မေအော်ဆစောရီမှာကောင်မလေးတယောက်ဖုန်းမဝင်လာလို့ပြောနေတာဟုတ်မေဘာပြောစရာရှိလို့လဲမေကိုကောင်လေးတယောက်ရောက်နေတယ်သူ့နာမည်ကပြာလင်မိုးတဲ့မေကလည်းတတ်မိလို့ဖြစ်ပြီးနေစရာမရှိဘူးဆိုတာနဲ့အိမ်ခေါ်ထားရတာဟာတက်ဆိုင်လိုက်တာမေရဲ့အခုမောင်ရီမှာလည်းကောင်မလေးတယောက်ရောက်နေတယ်မေရဲ့သူ့နာမည်ကမြတ်တော်ခင်နဲ့ဟုတ်တော့သူကမောင်စီကိုဘလို့ရောက်လာလဲဟာမေဖြစ်တယ်လို့ပဲမောင်ကလည်းတိုက်မိမိလို့ဖြစ်တယ်မောင်မေးကြည့်တဲ့အခါကျတော့သူကနေစရာနေရာမရှိဘူးပြောလို့အခုမောင်အိမ်ပေါ်ခေါ်တင်ထားရတာပေါ့မေရဲ့ဒါနဲ့မေမေကအဲ့ကောင်လေးကိုအိမ်ပေါ်ခေါ်တင်ထားတာဆိုတော့အဲ့ကောင်လေးကစိတ်ကိုချရဲသူကရည်မွန်လေးပါစိတ်ရင်းနဲ့ကောင်းရှာပါတယ်ဒါနဲ့မအယိုရောက်နေရဲဆိုတော့မျက်တော့ခင်ဆိုတဲ့ကောင်မလေးရောသူ့ကိုကြည့်ရတာတော့တနာကမလေးပါမေမိကောင်းပါကဲသားသမီးနဲ့တူပါတယ်တိုက်ဆိုင်မှုကထူးဆန်းလာရည်လားမောင်ရဲ့ဟုတ်တယ်နော်မေတော်တော်လေးကိုထူးဆန်းနေတာဒီတိုက်ဆိုင်မှုဟာသွေးရောသားရောတော့မဖြစ်နိုင်ဘူးထင်တယ်။မိသမီးရဲ့လက်ချက်များလားမသိဘူး။မဖြစ်နိုင်ပါဘူးမောင်ရဲ့။သမီးလေးကကုချေလာဆိုစိတ်ညစ်ညစ်နဲ့တငယ်ကြီးတွေနဲ့ကန်းချေဖိုင်တော့ရောက်ချင်ရောက်နေမှာ။ဟုတ်တော့လေဟုတ်ပါရဲ့နော်။ခဲ့ပါမေ။တိတ်လည်းစိတ်ပူမနေပါနဲ့။အခုမိရဲ့သမီးကိုမောင်ဒီမှာလူလွတ်ပြီးတော့လည်းရှာခိုင်းထားပါတယ်။မောင်ရှာပေးနိုင်မယ်ဆိုတာမိယုံပါတယ်။အောင်းမေ။မောင်စနေနေ့ကိုလာလို့ရှိရင်မိစီကိုရောက်နေတဲ့ကောင်းလေးကိုခဲခောင်းမယ်နော်ပြီးတော့မိသတိထားပြီးတော့လည်းဆက်ဆံဆက်ချပါမောင်ရဲ့ဒါပဲနော်မောင်မိဖုန်းချလိုက်တော့မယ်ဟုတ်ပြီဟုတ်ပြီဒါပဲနော်ဘိုင်ဘိုင်မိမိနဲ့လည်းဖုန်းပြောကြည့်နူးနေလိုက်တာတော်မာရဲ့လူမောင်နူးနူးညံ့ညံ့ဆက်ဆံဆိုပဲမမေကိုလည်းနူးနူးညံ့ညံ့ဆက်ဆံမှာပဲမမေကကံကောင်းလိုက်တာဦးနေရကိုချင်းတရားအရန်ကောင်းတာပဲနော်လာကြ။ဟုတ်။အေးပါပါဘာ။မင်းတခါစားလိုက်လေ။ဟုတ်ကဲ့။မင်းနေလို့ကောင်းလား။ကောင်းပါရဲ့။ဘာဖြစ်လို့လဲ။တော့နောက်ဆိုရင်ညတဲ့ဘက်တွေတိတ်မအိမ်နဲ့နေမကောင်းဖြစ်တတ်တယ်။ဟုတ်ကဲ့ပါဦးလေ။သမီးငါတခါအိတ်တော့ပါဟာတဲဟုတ်ပါလားအခေါ်တွေပါတွေပါပြောင်းလို့အဲ့လိုမဟုတ်ပါဘူးဦးနေလို့ခေါ်တာပို့ပြီးတော့ကောင်းမယ်ထင်လို့ပါသိတယ်လို့ခေါ်ပါဟောတခါလေးပြောထားရအောင်မယ်နောက်ပြန်ကြရင်ငါမင်းလေးသွားဖို့ရှိနေတော့ဦးနေချစ်သူစီရောလားဟုတ်တယ်လေဦးနေဟာဦးနေချစ်သူအရင်ချစ်တာပဲလားယချစ်တာပေါ့ကွာကိုရောငယ်ချစ်တယ်လေ။ကံကြမ္မာကမျက်နှာသာမပေးလို့သာကိုရော क्वे သွားခဲ့ကြတာ။ဒါမဲ့လေကိုသူ့ကိုအချိန်တိုင်းကိုတတိယနေခဲ့တာ။တော့ဆိုအခုပြန်တွေ့တော့ဥနေတော်တော်ပြောင်းနေမှာပေါ့နော်။အတိုင်းတဲ့လူမေပေါ့ကွာ။ကိုရောနှစ်ယောက်ကအကြောင်းမျိုးမျိုးကြောင့် क्वे သွားခဲ့ကြတယ်ဆိုရင်လေဒီနေ့နေ့ကြရင်ကိုရောနှစ်ယောက်ပြန်ဆုံရမယ်လို့ကိုယုံကြည်ခဲ့တာအခုတော့အဲ့ဒီယုံကြည်ချက်အတိုင်းပဲဖြစ်လာခဲ့တာပေါ့ကိုတို့တနည်းနည်းကြရင်တကယ်နှိစက်ရမှာပါဒါမဲ့ဥနေတော့ကတော်တော်အသက်ရွယ်ရနေကြပြီလေဆံဖြူပြီးသွားကြိုးသွားစေ
ကိုချစ်ကအမြဲတမ်းလက်ဆက်နေမှာအရာကိုမေးရလဲယုံကြည်တယ်မေးရငယ်သေးတော့အချစ်အကြောင်းလေးကိုနားလည်နိုင်မှာဟိုဘာလို့နားမလဲရမှာလဲနားလဲတာပေါ့ဟုတ်ပါပြီမင်းနားလဲတယ်ပဲထားပါဦးနှက်ဆိုင်တဲ့အချစ်ဆိုတာမျိုးမင်းပဲသိနေမှာကဲစားစားရစားမိကလည်းတတ်မိလို့ဖြစ်သွားတယ်တရားလေကြာလင်မိုးတဲ့အော်ကြာလင်ဒါမမရဲ့ဘီယွန်စေကိုနေလင်းရုံနဲ့တွေ့ရဝမ်းသာပါတယ်ကိုကျွန်တော်ကြာလင်မိုးပါမောင်ဘာမှမမထားတာအော်နေရောလာမှာပဲမမလို့အော်နေရောပါစားမယ်အော်ညီလေးရောဘာမှမမလို့ဟုတ်မမနဲ့ကျွန်တော်ကအိမ်မှာရှမ်းကောက်စရီစားလာတာကိုကျွန်တော်ကော်ဖီပဲတောက်တော့မယ်။ဒီရောမတောက်ဘူး။ဟုတ်မမလည်းကော်ဖီပဲတောက်လိမ့်မယ်ကိုခေါက်စရီတူစားလာတော့ပိုက်ပြည့်နေတယ်။ဟုတ်တယ်မဟုတ်နေလဲကော်ဖီပဲတောက်တော့မယ်နော်။လေးလေးကော်ဖီလေးတော့ပဲပြည့်နေဒီနေ့အားရနော်။အားရောအားရတယ်ဒါပေမဲ့မမကညနေကျရင်ခြံထဲကပန်းဝင်နေရပြန်ရွှေ့မယ်လို့ပြောထားပါတယ်ဟုတ်တယ်နော်မမဟုတ်တယ်ဟုတ်တယ要嘛到来了好阿姑阿姑我叫母威要下雨你你的咖啡到威威所以你有钱偏在了呀我有一次是把掉了看看偏在了呀哦好给偏在吧妈妈真的偏在我们了ကောင်းလေးကိုကြည့်ရတာတိတ်ကိုရဲတင်လာတယ်ဟုတ်တယ်ဟုတ်တယ်မဒါပေမဲ့အလိုက်တော့တိတက်တယ်မောင်ရဲ့ခြံထဲမှာဆိုရင်လေမင်းမခိုင်းမဲတော့သူ့ဘာလို့လုတ်ပြီးတက်တာမင်းရလေအဲ့ဒါမင်းရဲ့ယုံကြည်မှုကိုသူအရာယူနေတယ်လို့မင်းမတွေးမိဘူးလားမသူ့ကိုတန်တရားဖြစ်နေရလားဟုတ်တယ်မင်းသူ့မင်းစီကိုရောက်လာတာသူ့ရိုးသားရောက်တော့မဖြစ်နိုင်ဘူးသူ့မျက်လုံးလေးကိုကြည့်ရတာမယုံဘူးလို့မတော်လုံးဝသဘောမကျဘူးမင်းမောင်ကလည်းကောင်လေးကမိသားအရွယ်လောက်ပဲရှိတာဘာလို့စိုးရိမ်နေရလဲမောင်စိတ်ထင်ပြောရင်လေအဲ့ဒီကောင်လေးနဲ့မောင်အိမ်ကိုရောက်နေတဲ့ကောင်မလေးကတခုခုများပတ်သက်နေတာသူမောင်အိမ်ကိုရောက်နေတဲ့ကောင်မလေးကလည်းမစီမစိမ်မနဲ့မင်းနဲ့မောင်ကြောင့်ဆက်စုတတ်တယ်ဟုတ်လားအမေကိုမိသမီးရဲ့ပုံစံလေးကိုမောင်ပြောပြပါလားသမီးလေးကအသားဖြူတယ်။ကလေးလည်းအရမ်းဆန်တယ်။သူ့ရဲ့ထူးခြားတဲ့အကျင့်ကအဲ့ကန်းထဲမှာစဖဲနဲ့အိပ်ပျော်တော့တတ်တာပဲ။ဟာအဲ့ဒါဆိုရင်တော့အများကြီးဖြစ်နိုင်တယ်မေ။ဟိုမောင်အိမ်ကိုရောက်နေတဲ့ကောင်မလေးကမိသမီးလေးပဲဖြစ်ရမယ်။ဟာမောင်ကလည်းသမီးလေးဘာအတွက်မောင်အိမ်ကိုရောက်နေရမှာလဲ။ဟုတ်မေရဲ့မောင်ကအနီးကအကဲခတ်ခြင်းဖြစ်မှာတော့မေ။ဒါဆိုပြောင်းလဲမိုးအောင်သူကလည်းမောင်နဲ့မိကြမှာပြဿနာဖြစ်အောင်တမီဖန်ဒီပေါ်ရောက်လာတာလားမှမသိတာ။မိပြောသလိုပဲမိရဲ့တမီကကလေးဆန်လဲဆိုလို့ရှိရင်တော့သူကလေးဆန်တဲ့အတွေ့အကြုံနဲ့
မောင်နဲ့မေကိုမနှိမ့်ဆက်အောင်တမင်ဖန်တီးနေရမှာဖြစ်ရမယ်ဒါဆိုမောင်အိမ်ကိုရောက်နေရမေရဲ့တမီးလေးကိုမောင်လည်းစဉ်းစားမိတာကိုပြောချင်တာပါဒါမဲ့တေချာတော့အောင်သူ့ကိုတပ်ပုံရိုက်ပြီးတော့မေစီကိုမေးနဲ့ပို့ပေးလိုက်မယ်လေမေးကြည့်ပြီးတော့မှပဲဟုတ်မဟုတ်ဆိုတာဆုံးဖြတ်ပါဟုတ်ပြီလေတမီးလေးကဘာလို့ရှောက်လို့လဲမသိပါဘူးဟင်းဘာလို့တိုးနေရပဲဟုတ်တယ်နည်းနည်းတိုးသွားဟိုဒါစားမလို့လားဟိုမစားနဲ့လေယောဂဖြစ်ကုန်မှာပေါ့ကထားထားတကယ်ပါပဲဘယ်နဲ့ကို့ကို easy ကလေးလောက်တက်လူကိုလေပြန်ပြီးဆုံးမှာဒီတစ်ခါပဲကြုံဘူးတော့တယ်ဟုတ်တယ်ဟာနင့်လူကြီးကတော့တကယ်ဆောက်ကြည့်ပဲဒီလားဟဲ့နင်တို့ကလည်းဘာငါလူကြီးလဲငါလူကြီးမဟုတ်ပါဘူးမေ့လူကြီးပါကဲပါထားလိုက်တော့ထားလိုက်တော့အဲ့ဒီနင့်မမေ့လူကြီးကိုလေငါတို့ဘာဆက်လုပ်မှာလဲသူကဖုန်းနဲ့လည်းကြူလို့မရဘူးဆိုတော့တခြားနည်းလမ်းစဉ်းစားမှာပေါ့သူကကိုကျင်တရားအရန်ကောင်းတော့ချင်းခဲ့တာတော်တော်လေးခက်လိမ့်မယ်ဟာအာတော့ဟုတ်တယ်ဟာသူငါပုံမှာဆက်ဆံတော့ဆိုရင်လေမဟုတ်တရုတ်စိတ်လေးနည်းနည်းလေးတော့မရှိဘူးတကယ်လူကြီးကကောင်းတော့မယ်ညာသူနဲ့အနီးကပ်နေရဆိုတော့ညီမဲသူ့ကိုအစ်စကလီလောက်လိုက်ပါလားဟဲ့ဘာရှောက်ပြောနေလဲသူကတော့တမီးလေးတယောက်လိုဆက်ဆံပါလေဆိုတော့အဲ့ဆိုလဲမိဟေရဲ့သူကနင်းကိုတမီးလေးတယောက်လိုဆက်ဆံနေပြီပဲဟာဟိုနင်းကလည်းသူ့ကိုနင်းမိမိနဲ့သဘောတူပြီးတော့အဖေတယောက်လိုပြန်ဆက်ဆံလိုက်ပါဟုတ်လားမေမေသူနဲ့နေစိတ်ချမ်းသာမယ်ဆိုတော့သိပါရဲ့ဟာဒါမဲ့သူ့ကိုဘယ်လိုမှလက်ခံလို့မရဘူးဖြစ်နေတယ်။ကဲပါစိတ်ညစ်နေနဲ့အလကမေမေကရှောက်ပြောနေတာ။မေပြန်လွှဲစီကိုဖုံးဆက်ပြီးတော့အချိန်လေးပါထူလို့ဆိုမေးချင်တာ။အေးဟဲ့အဲ့ဒါကောင်းတယ်မင်းကဥနေလေးကိုအိမ်ကိုလာသွားတယ်ဟာ။သိတယ်။သူတို့ချင်းနေရမှာလို့ရှိ။ဥနေလေးကငါ့ကိုတော့တိတ်ကြည့်ပုံမရဘူး။သူ့ချစ်သူကိုအလစ်တော့မဲ့ထင်ပြီးစိုးရင်ပြော။ပြောပါ။ဥနေလေးကမမကိုတော်တော်ချစ်တာ။မမကလည်းဥနေလေးကိုအရင်ချစ်ပါတယ်။ဒါဖြစ်ပြန်လို့ပေါ်မှာမင်းမဆက်ဆက်မ။ငါတွေ့ဦးမြတ်မိန်းမတွေထဲမှာတော့မင်းအမေကလေးစားစရာအကောင်းဆုံးပဲ။ဘာဖြစ်လို့လဲဆိုတော့ငါသူ့ကိုဘလောက်ပဲကြည့်ကြည့်သွားတော့ပုံမှန်တိုင်းလေးပဲပြန်ဆက်ဆံ။ဟဲ့နေသူတို့မနှောက်ရက်ဘူးလား။ဘယ်နေလိမ့်မလို့ဟာနှောက်ရက်တာပေါ့။ဒါပေမဲ့သူတို့ညကတယောက်ကိုတယောက်ရုံရုံကြည်ကြည်ချစ်နေကြတော့။ငါဘလောက်ပဲနှောက်ရက်နှောက်ရက်။အရာမရောက်ပါဘူးဟာ။ဘာဖြစ်ဖြစ်နေသူတို့ကြမှာပြဿနာဖြစ်အောင်ဆက်လုပ်ပေးပါနော်။အေးပါဟာငါသိပါတယ်။ယောက်ျားချင်းတော့သိတယ်ဟာ။ဦးနေလေးရောရဲ့မျက်လုံးထဲမှာငါနဲ့မှတ်မတည်ဘူး။စိတ်မချတဲ့အရာကိုလေတော့ငါတွေ့နေရတယ်။ကောင်းတာပေါ့ဒါမှသူတို့ပြဿနာဖြစ်မှာအလိုပဲဖြစ်ဖြစ်သူတို့ညက်ကိုအထင်လွဲအောင်လုပ်တာတော့လုပ်တာပေါ့ဟာမိမိရဲ့ခွန်သိက္ခာကိုတော့မထိခိုက်ပါစေနဲ့နော်ပြီးပါဟာစိတ်ချပါအဲဒါပဲနော်သူတို့ညက်ကိုကိုယ်တော့အောင်လုပ်ဖို့ဟာထင်လို့မလွယ်ပါလားdairy parking site ku parking တွေ့ဆောင်တော့ပြင်လို့ဆိုပါလားဂျုံလုံးလေးလက်ဆင်ပေးလိုက်အောင်ပါပဲနေမကောင်းဖြစ်နေငားရည်ငားရည်မှာဆိုလို့ရှင်တော့ဝေးစီကိုညက်နေညက်ပြီး hey ben ne mo ba pet da le de no ba pi တော့ပွေးတော့ညက်ကျော်စစ်ဖြစ်ကြအောင်အပြည့်စစ်စီးနေတဲ့မိကောင်းတွေကိုလက်ထိုးပြီးတက်တဲ့ကြမှာဖြစ်တယ်အာမေအမွေးမနာတဲ့ဖွင့်မှာတော့မပါဘူးဟာ
ตัวพายเนื้อเย่เนี่ยพอคิดเนื้อตายเนื้อซื้อได้สามเลยเอาเดี๋ยวมาตามมีตามีเลยมีเฮ้ไปตีจ่าได้ป่ะหูล่ะมีตีจ่าเขาบอกมาเย่ทำไมตุ้มี่เลยบาพี่รู้มั้งไอ้มาเนี่ยท้องกินส่วนไหนไม่เนี่ยลานี่เนี่ยอะไรมองซีซามีแต่เราเจอมาสิมองว่าตัวนี่ก็ลาลีลาแบบพี่แม่เนี่ยมองว่านี่ก็ลาลีลาพี่เราบางทีมีคนที่พูดว่าจูงใจไม่ทำให้บอกทุกข่าวเว้ยตุ้มี่เลยบาชอบลงนี่เลยไม่ตีเปล่ามาไม่ตุ้มี่เลยเนี่ยสกัดพี่เจเน่มองแฟนทีวีบาลายไม่ก็ทำก็ทำเนี่ยไม่โมไม่ใช่เนี่ยเราปีบ้าตู่บาสั่งลงมาเลยสุราโอ้โหรู้สัมผัสจ้าไหมแต่เกลูมองเนี่ยไม่เอาเข้าไปจูจ้าเลยส่วนไอ้ที่คุยอยู่ก็งงต้องช้าเลยไหมแต่มีเรื่องมองอีมาอย่างนี้ได้ใช่ไหมแต่มีเรื่องเล็กขันยงจีเรามองจูจ้าไม่มีไม่เป็นรู้ตัวอย่างเลยแต่มีเรื่องมองสิอย่างนี้สุราไม่ใช่ช้าไปเลยแต่แบบมาตมิเลคือสายไปอูเนาะมาเอาเลยลิตมิเลอ่ะเผยผิดขึ้นยาเสร็จจังเลยไม่ชอบอ่ะมีมีโลว่าซึมไม่เป็ดเสียบ่มองรู้ตรงอย่างหน้าเลมูริเป็ดว่านี่แหละตายาเปาะชื่นเสียก็ไม่มีตาสุริเผียวมองซ้อมโจซามาบ่ชมบ่าเลยมีมาอยู่ชมเลยเกอะอะล่ะส่วนแลตมิเลมาโหเจ็ดตลอดเลยล่ะหลุดออกไปเนาะเอาตัวบ่บาเวอ๋อมาตะมี้เล่ตะคู่ผิดตาเนี่ยเมซิโอพ้องเสร็จไปอยู่เนาะถูกมั้ยเสร็จจาเมซิโอแช่ๆโหเสร็จไปมั้ยเนาะมีเนาะถ้าเป็นหรอมาซีนนี่ดิรอบไหนเราซุปไปป่ะใช่ป่ะเนี่ยเปียเนี่ยแม่อ่ะทําไมไม่ซ่าป่ะไม่ซ่าเนี่ยกาแฟเนี่ยหมดเลยฉันตักได้เนาะไอ้นี่ซีนเนี่ยตักไปยังไม่จีได้เปียเนี่ยใช่ป่ะแม่มาเนี่ยจนซ่าอยู่ซ่ามาบ่อ้าน่ะเสียอ่ะอ้าน่ะเสียไม่รู้ป่ะกาแฟเนี่ยหมดเลยตักได้เนาะอสาดีป่ะโอเคป่ะชินิวตีจมานี่งาတော့တော်တော်တရားလုံနေမနေတူရဘာဖြစ်လို့လဲမမငါ့ကိုသူ့ရဲ့ตาလေးတယောက်လို့မောင်လေးတယောက်လို့ဂျူးဆိုင်တာငါတော့သူ့ရင်မို့တက်ပြီအမျိုးမျိုးပြစ်မှာကိုစူးစမ်းလို့ဖြစ်နေဟဲ့နင်ဘာလို့ဆိုလို့လာလဲငါကငါလက်ပြမလုံတော့ဘူးဟာမမအဲ့လိုမျိုးဖြူဖြူစင်စင်နဲ့ဂျူးဆိုင်တာမျိုးငါတခါမှမခံစားဘူးဟာတော်တော်ခံရခက်တယ်အဲ့လိုနေပါရီဖြစ်နေရတယ်ဟာငါလည်းအဲ့ဒါကိုပဲစဉ်းစားနေတာဟာငါခံစားချက်ကိုငါတော့အံ့ဩနေရနေမမဲကိုအလုတ်သဘောရပဲဆက်ဆမ်းမှာထီထပ်ပုံပြီးစီးကြော်လို့မဖြစ်ဘူးငါသိပါတယ်ဟာငါအဲ့စကားကိုအကျဉ်းချင်းရည်ရွတ်နေအမြဲမှတ်ရနေအောင်လေခေခေခေအဆုလက်ပြီးရောမမင်းနဲ့ဦးလင်းရောင်အချင်းနေအောင်သူတို့နှစ်ယောက်ကတက်ဖို့တောင်တိတ်ချစ်တာဟာသူတို့ရဲ့အချစ်ကခိုင်မာပြီးယုံကြည်မှုအပြည့်ရှိတဲ့အချစ်မျိုးလေသူတို့ကြည့်ရတာအရင်စိတ်ချမ်းသာဖို့ကောင်းတာပဲဟာငါတော့ဥနေလေးရောအားချမိရတာပြီးတော့ဥနေလေးရောမမအတွက်ခင်းနေပါရင်တော့ချက်ပေးသေးတာဟာအမေဟိုငါဒီမှာမမခိုင်းထားတဲ့အလုပ်လေးရှိလို့ဆက်လုပ်လိုက်မယ်ဟုတ်နောက်ထူးမှပဲငါဖုန်းပြန်ဆက်မယ်နော်အော်အေးဒါပဲနော်နင်ပြောတာတွေကိုငါယုံပါတယ်ဟာဥနေမမေကိုဘယ်လောက်ထိဂရုစိုက်မဲဆိုတော့ငါမှန်းကြည့်လို့ရပါတယ်ငါလည်းနေလို့ပဲအားချတတ်နေပြီလားမသိပါဘူး
နောက်ကြလိုက်ဆေးဒီမှာပြန်ကန်လေးမှာကုမ္ပဏီရဲ့ဧည့်သည်တွေရောက်လာတယ်နောက်ကြပါဘောင်တို့အိတ်ပါညာဖိတ်လျာပဲရွာခဏပြန်သွားတယ်သူ့မိနေမကောင်းလို့တဲ့အဲ့ဒါလူတယောက်လာခေါ်ရပါဘောင်ဟာအေးကွာမောင်တို့တနာပါတယ်ပတ်စံလေးပါတယ်တော့မပေးလိုက်ရအောင်တမီးပေးလိုက်ပါတယ်ဦးနေဘာမှစိတ်မကောင်းဖြစ်မလို့မဲမင်းကဒါမျိုးကြတော့အားကိုရတာပဲတမီးအောင်စားပြီလားဟွန်းဟွန်းမစားရသေးဘူးဦးနေကိုစောင့်နေဟာအဲ့ဒါမှဒုက္ခပဲမောင်တို့မရှိတော့ဘာစားရမလဲမသိမီးဟိတ်ချက်ကြည့်မှာပေါ့ဦးနေလက်ကမ်းမိုင်းတာကဲဟုတ်ပါပြီဟုတ်ပါပြီချက်မယ်ဆိုရင်ချက်ပေါ့အပြောနဲ့အလုံးကြီးမြည်ဆိုတော့စောင့်ကြည့်ရသေးတာပေါ့သူခေါ်မှန်းတော့မသိဘူး။ဘာနေနိုင်နေရလဲ။မီးစဉ်းစားနေရ။ဘာများလာတော့စဉ်းစားနေရလဲ။လူတယောက်ကိုချစ်မိရင်ဘယ်လိုခံစားရသလဲဆိုတာစဉ်းစားနေရ။မီး။ဒီမီးဟုတ်ပါရဲ့နော်။ဟုတ်ပါတယ်မီးမီးရဲ့။ငါမီးဟေးပါ။ဘာဖြစ်လို့လဲ။ဒီမီးဟေးထေချာရဲဆိုရင်ဒီတစ်ခုခုဖြစ်နေလို့ပဲ။您的多啦那不錄吧我妹妹耶那阿姐將我追起你啊阿姐是啦路地要怎麼老提爺吧勒不錄屁婆啦勒是啦嘿都阿弟飄你啊都你吧我妹妹你啊不都對阿姐將我老老追著你啊勒啊啦တော့沒飄不下心的媽媽問你耶အမေတေချာတခုကတော့မိသူချစ်နေမိပြီ။ဒီပါအောင်နေကအဲ့လူကိုဘယ်ကနေဘယ်လိုချစ်မိသွားလဲ။ပထမတော့သူ့ရဲ့စိတ်ဓာတ်ကိုလေးစားတယ်။နောက်ပြီးသူ့ရဲ့ကိုရှင်တရားတခြားသူတွေနဲ့မတူဘူးဟာ။အယမ်းပါတယ်။သူ့မှာလေအချိန်တိုင်းတရိယာနေတည်လား။သူနဲ့စကားပြောနေရရင်ငါအယမ်းပြောတာပဲဟာ။နောက်ပြီးသူဘေးနားမှာမရှိတဲ့အချိန်ဆိုငါအရန်ကိုတန်းထားတတ်တယ်။မီးမီးကတကယ်ကိုအသေးစားအဆင်ရောက်နေတာပဲ။တည်ရဲ့တည်ရဲ့မီးရဲ့တည်ရဲ့ဒါပေမဲ့ဘာလဲမီး။မီးကတပတ်သက်ကြည့်လား။ငါမသိတော့ပါဘူးဟာမသိတော့ပါဘူး။ကဲကဲဒါနဲ့ငါတို့စစ်စင်ရေးရောဘယ်လိုဆက်လုပ်ကြလဲ။ခုလိုလိုဆိုတော့ငါကောင်းတယ်မှာဘာမှတွေးလို့မရသေးဘူး။အရင်ကရှုပ်ရှက်ခတ်နေရဲ့။အေးရဲ့အဲ့ဦးနေလင်းယုံရလာလေ။ဘလို့မအောင်မိမနဲ့မှုဆွဲလို့မရအောင်နော်။ဟဲ့နေဒီတိုင်းနေလို့ဘာပြဿနာမလဲ။ကြာလင်မောကနေနေပြီးနားမှာ။တူကတော်တော်လက်တက်တာနေလက်တည်တာပဲ။ဟုတ်တယ်။
တော့ကြာနင့်မေကိုဦးနေလင်းရောအထင်မလွဲပဲနင့်မေကပြားလေးဦးဆောင်ခေါ်တိတ်လာတိတိရတယ်ဆိုနင့်မထိနေပါဟုတ်တယ်ဟာအရင်တော့မမေတို့နှစ်ယောက်ကိုခွဲဖို့လွယ်မဲလို့ထင်ခဲ့တာဒါပေမဲ့အခုချက်မှာဘာဖြစ်လို့အဲ့လောက်တောင်ခန့်နေရလဲဟာကဲပါအဲ့လောက်လည်းစိတ်ကြကြမနေနဲ့တစ်ချိန်ကြရင်တော့အားလုံးအဆင်ပြေသွားမှာမမေမမေတမီးကိုခွလို့ပါမမေဒီလောက်ပြည့်စုံတဲ့လူနဲ့မမေဘာဖြစ်လို့ကြွေးခဲ့ရလဲမသိဘူးမေကိုအသက်ထက်ဘဝထက်ပို့ချစ်ပါလေတသက်လုံးအတွက်မဟုတ်ပါဘူးတန်တရားတစ်လျှောက်လုံးအတွက်ရည်ရွယ်ပြီးချစ်ခဲ့ရပါမယ်ဒါပေမဲ့ဘာဖြစ်လို့မဟုတ်ကန့်ချင်မှာငနသာမပေးတာပါလေမေနဲ့မောင်ချစ်သူတွေဖြစ်နေကြတာမေအိမ်ကတည်သွားကြတယ်မေရဲ့မေဖေဖေသဘောတူတယ်မေနဲ့လက်ထပ်မဲ့သူဟာမောင်ပေါ်မှာအများကြီးကျေးဇူးရှိတယ်မောင်ရဲ့လုံလန်းရှင်သူနာမေဟာမြတ်ဦးသားတယ်မောင်နဲ့မေနောက်ဆုံးတွေ့ဆုံခဲ့တဲ့ညစကားတွေအခြေတင်ပြောဖြစ်ကြတယ်။နောက်ဆုံးတော့မေရဲ့မိဘတွေစိတ်ချမ်းသာဖို့ကိုမြတ်ဦးသားစိတ်ချမ်းသာဖို့အတွက်မေနဲ့မောင်တယောက်ကိုတယောက်နားလေယုံကြည်စွာနဲ့လမ်းခွဲကြဖို့သဘောတူကြည့်ယူလိုက်ခဲ့ကြတယ်။မေမောင်စီရောက်လာတဲ့လက်ထပ်ပြေးစားသွားနာမည်လေးမလုံးပါကိုမြတ်ဦးသားနဲ့မမေမြမတီအဲ့ပြေးစားလေးကိုကြည့်ရင်မောင်းပါမောင်းဘာမှမသိတော့ဘူးလေတပည့်ဖေဖေကမပြောဘူးဦးနေလားတဲ့
ဦးနေကိုရက်ဆက်ခဲ့တာကွာนี่ตะบี้เลียก็เลยตะแกโกกะเลเลจ๋าเนี่ยเว้ยติล่ะเจ้อูเลตะลงหนามาผ่าออกไม่จอนเลยอูมีเนี่ยมะนิญญาเว้ยตู้กอมูจองดิข้าวซ้วยเปี่ยงเนี่ยเว้ยเนี่ยเอาละ2บ้าทวายไล่จ๋าเอ้อล่ะเว้ยหมองเยตะมี้เลียก็เลยตู้ผิดขึ้นน่ะเว้ยติด่าจันนายบ้ามาน้าเลยอ่ะหมอบูอเมียวแล้เลยยังหน่วยซู้ๆด่าเมียหมองเลยซู้ด่าบ่เว้ยเมียเลยตะมี้เลียก็ยังตะติย่าอ่ะเว้ยไอ้มาตะมี้เลียไม่ชื่อหรอเปลี่ยนช่องๆเนี่ยမင်းတမီးလေးကိုတတိယလုံးလို့ညာလိုက်လို့လို့ငူနေရတာ။မေးတမီးလေးရလေလေမေးကိုတတိယနေမှာပါမေး။ဟို तू မောင်းရှိမှာမလို့ဟန်ဆောင်နေတာပဲဖြစ်မှာပါ။တမီးလေးရလေမင်းစီကိုဖုန်းလေးတောင်ဆက်ဖို့မရအောင်မောင်းရဲ့။ဟုတ်မင်းကတမီးလေးနဲ့ဖုန်းပြောချင်လို့လားမေး။ပြောချင်တာပေါ့မောင်းရဲ့။တမီးလေးကိုမမြင်ရရင်တော့တမီးလေးရဲ့အတန်ကြားရရင်မင်းချင်းတတ်နိုင်ပါလေ။ဟုတ်ပြီမောင်ကြံရပြီမင်းသမီးလေးရဲ့အတန်ကိုမင်းကြားစီရမယ်ကွာမောင်ကတိပေးတယ်မောင်ကိုယုံပါတယ်ဟောဒါနဲ့သမီးလေးနဲ့မောင်ရဲ့ဆက်ဆံရေးရောဘယ်လိုလဲသမီးလေးကမောင်ကိုတော်တော်တို့ယုံတယ်တလေးလေးစားနဲ့လည်းဆက်ဆံတယ်တခါလေစိုးရာလွယ်လို့ပုံမြင်မောင်စိတ်ထင်တယ်သမီးလေးကမင်းနဲ့မောင်ကိုသဘောတူနေတော့ပြီလို့မောင်ထင်တယ်တလားမေလည်းအဲ့လိုဖြစ်ပါစေလို့မျှော်လင့်ပါတယ်မောင်ရဲ့ဟုတ်ပြီမေမေစိတ်ချနေလိုက်တော့နော်နေပြန်ကြရင်တမီးလေးမေစီကိုဖုန်းဆက်ကိုဆက်စီရမယ်မောင်ကတိပေးတယ်ဟုတ်ပြီလားကျေးဇူးတင်ပါတယ်မောင်မောင်ဒါပဲနော်ခဏနေတော့မေခဏနေရတော့ရင်ရတော့ရင်哦那沒有表姐是的表。今天你顧曼那裡到不是耶。啊那沒誒嘛掉在那裡吧嗎今天啊到站裡嘛沒到吳寧。好的咧。啊是把屁都到嘛咧。給啊來弄嘛咪。打雷我寄來吧。這個是個哦啊啦塞塞了是咧。ကိုချစ်သူနဲ့အမြန်ဆုံးအချင်းယုံပြီးတော့ဆေးစပ်ကြတော့မှာအဲ့ဒါအဲ့လက်စွပ်လေးလှရလားကြည့်ပေးပါဦးဟေးအကြံဉာဏ်လေးပါလေပေးရုံလေအဲ့လက်စွပ်လေးလှရလားလို့ကဲကဲကဲမင်းအကြံဉာဏ်မပေးနိုင်ဘူးဆိုရင်လည်းရတယ်ထားလိုက်ကိုကတော့ရေချိုးပေးရနဲ့မင်းလေးကိုထွက်တော့မယ်哦那门里嘛捏了家门哦。没一嘛得要得留了的你可不啦啊都要让你给。我没有没没那龙啊的宝马都难。我没有别走那要家的要门没一定。他们。မင်းရဲ့ပထွေးတရားမြင်တော့လုံးဝသဘောမတူနဲ့
်ဟေးပြန်ပြန်ကြလို့ရတယ်ညတော့မင်းမဟုတ်ဘူးလားညတော့မင်းတကားပြန်တော့ပြပြတော့ရတာမဖွဲ့ဘူးမဖွဲ့မလိုက်ဘူးဘယ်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 လဲဖေးပါလို့လေ။မင်းမတရား။မင်းသမီးကိုလိုက်နေ။သမီး။သမီးမီးဟဲ့။မီးဟုတ်ပါရဲ့နော်။ဟုတ်တယ်။မီးဟဲ့။သမီး။သမီး။ဟိုမမေစီပြန်လာပါတော့နော်။ဟိုသမီးစိတ်တကြဖြစ်စီရပါမယ်။ဟုတ်ပြီလား။တွေ့လား။မမေလိုက်မြန်ပြီ။မီးရဲ့တမမလူရဲ့မမေဘာမှမရဘူးဆို။အခုမီးရဲ့ဘာမှရှိတော့။မမေဦးနေနဲ့ဆက်ရတော့ပါမလား။မဟုတ်တာသမီးရဲ့။ဟိုသမီးကဘာလို့ပြောရလဲ။မမေဘယ်တော့မှစစ်စစ်ဖို့မစစ်စစ်မှုပါဘူးသမီးရဲ့။မမေလေတမီးကိုလမ်းလို့ယူရမယ်ဘာဘူးမမေမမေချစ်သူနဲ့ပြောနေတာမဟုတ်ပါဘူးတမီးရဲ့တမီးကိုလေတမီးကအချိန်ခံတန်းတောက်နေရပါဘူးတမီးတမီးစစ်ပြန်လာခဲ့ပါတော့မလောက်မေးပြလိုက်မမေမေးဦးနေနဲ့လက်တော့ဖို့မစီရောက်ပါမလားမဟုတ်ပါဘူးတမီးရဲ့တမီးကတမီးကိုတွေ့ချင်နေတာပါဒါဆိုမမေဦးနေနဲ့လက်မချဘူးတမီးကိုခတိပေးဖြစ်ကြတယ်နိဘာရီလုံးမြန်လေနဲ့ဆုကုံးနေလေဟာဒီမှာဦးနေလင်းကိုလည်းမမရွေးမိတာအယံကိုခိုင်ပါလေဟာမတို့ဒီတိုင်းတော့ဘလို့မှနောက်ဆက်လို့ရတော့မှာမဟုတ်ဘူးဒီလိုအဲ့ဒါမဲ့ဒီထက်နည်းနည်းလေးပြင်းတဲ့အစီအစဉ်တစ်ခုငါဆွဲထားတယ်အဲ့ဒါပါလေအေးအဲ့ဒီအစီအစဉ်ကြောင်းဒီတပတ်ဦးနေလင်းကိုလည်းမမဘလို့မှတွေ့ဖြစ်တော့မှာမဟုတ်အဲ့အစီအစဉ်ဟာအေးတော်ကြကြရင်မမနဲ့ငါအလုပ်ကိစ္စတခုအတွက်ပြင်းလင်တက်ရမယ်မမမန်လေးကိုပြန်မလာနိုင်ဘူးအတွက်ငါမမကိုတခါတည်းခိုးပြေးလိုက်တော့ပါဟုတ်တယ်မင်းငါမမကိုအရန်ချစ်နေဒီလောကမှာမမလိုမျိုးတခြားဘယ်သူတစ်ဦးတယောက်ကငါ့ကိုအေးချမ်းတဲ့မေတ္တာမပေးဘူးငါမမအတွက်ယူနေပြန်လို့ဒီမဟုတ်တာရှောင်းမလို့နဲ့နော်မခိုင်းတဲ့မှာအဲ့ဒါကြီးမပောက်ဘူးဒီစီစဉ်ကြောင့်ငါမေဘလို့ဒီတိတ်ခါကြသွားမလဲအဲ့ဒါတွေငါမတွေးချင်တော့မိရဲ့အသေးကြတာကတော့ဦးနေလင်းယုံနဲ့မမရှေ့ဆက်မပတ်သက်ဘူးငါမမကိုခိုးခိုးလူရောက်ပါနင်းတော့မလို့ရအောင်နော်နင်းတော့လည်းမလို့ရအောင်မတတ်နိုင်ဘူးမိမိကြိုက်တယ်လို့သာပြောတော့ငါကတော့မမကိုခိုးမယ်ပြီးရင်မမနဲ့လက်ထပ်မမရဲ့အေးချမ်းနဲ့တက်တက်လုံးအပိုင်ဒါလည်းလူရောက်ပါชอบอยู่นี่ตามมาเลยอุ๊นี่ดอมยามดีเยตะมีมี้สออัจฉมาวะอ๋อเมี้ยอ่ะเมี้ยเยตะโหไปอุ๊นี่อุ๊นี่โอเลซา
ခဲ့ရတော့တမီးတောင်းမှမာတယ်နော်အခုလောလောဆယ်တော့လေမင်းမျိုးတောင်းခဲ့ရအောင်နော်ကဲရမယ်မင်းကဘာဖြစ်လို့လဲဘာလို့ကဲရမှာလဲမင်းဟင်းလေပြောင်းလဲမိုးဆိုလူတယောက်ကိုမမေ့ပေးနာကိုလွတ်ခဲ့တယ်အခုပြောင်းလဲမိုးကမမေ့ကိုခေါ်ပြေးတော့မယ်မင်းရဲ့ဖေဖေရဲ့နေရာဘာတော့မှအစားမထုတ်နိုင်ဘူးမင်းအခုညင်မင်းပါတော့ဒုက္ခပါပဲကွာအဲ့ဒါဆိုမင်းစီကိုအမြန်လိုက်သွားမှဖြစ်မှာပေါ့ကဲဟုတ်ပြောပြီဟိုရောက်မှာပဲအကောင်းဆုံးပြန်စီစဉ်ရတာပေါ့ကွာနော်ဟုတ်ကဲ့ဘာလို့လဲကျွန်တော်အစီအစဉ်ကောင်းတယ်မလားမိအေးတစ်ချက်တည်းနဲ့အေးကိုပြန်အောင်လာတော့ပဲတော်ရပြလဲမင်းရဲ့တော့လဲဒါဆိုဒါဆိုဒါဆိုမင်းတို့တမီးတို့တက်ဆာလမ်းဆင်ကြတော့ဗောလေဟုတ်လားဘောဒါမှမင်းမအေးပြင်းပါလေရအေးကိုပြန်အောင်လာမှာအခုတော့ဘင်းမထွက်ပြေးလို့မရတော့ဘူးနော်တမီးဦးနဲ့အိမ်မှာရှိနေအောင်ဘယ်လိုပဲရှင်းလို့တည်ရလဲမင်းမတည်နေနည်းနည်းကြပြီတမီးရဲ့တမီးဘာလဲဆက်ပြီးဆက်ဆောင်နေဆိုတော့တည်ချင်လို့မင်းတို့ကမတည်ကြဆောင်ရဒီကိစ္စတွေအားလုံးဦးမရသိနေရပေါ့သိတာပေါ့တမီးရသိမနေပါဘာကောင်းကွာအားလုံးမဲဝိုင်းလဲစားကြတယ်ပြီးတော့ဦးနေဦးနေကမမေတမီးမှဒီလိုမိဟို့ဘာကြီးယူဆိုင်ခဲ့တာပေါ့တကယ်စီရင်မှလည်းမဟုတ်ဘူးပေါ့ဟုတ်ပါဘူးတမီးရကိုကလေကိုတမီးလေးအရင်တယောက်လိုရင်ထဲမှာနှိမ့်နှိမ့်ခါခါချစ်ပြီးတော့တမီးလေးကိုဆက်ဆံခဲ့ရဟာဘာတမီးလဲကိုဖေမဟုတ်တဲ့ယောက်ျားတယောက်အဖေတရားလို့မချစ်နိုင်ပါဘူးပြီးတော့မိဟပြထွေးမလို့ကျင်ဦးမေမေကဲပါသမီးရဲ့အခုချိန်မှလေအဲ့ဒီဆိုင်ကြီးဆရာအကြောင်းကိုခဏမိထားလိုက်နော်မိထားလို့ရမလားမေမေရဲ့မိဟကနေထိုင်ဦးနေကိုပြထွေးတော်အောင်ပဲကိစ္စကဲပါမိရဲ့ဒီမှာမိရဲ့သဘောမတူဘဲနဲ့မိနဲ့ဦးနေကိစ္စကိုစုံမစီစဉ်ဘူးနော်စိတ်ချဟုတ်တယ်သမီးရဲ့သမီးသဘောမတူဘဲနဲ့မေမေတို့အတင်းချက်မလုပ်ဘူးမေမေကတိပေးရဲ့နော်မေမေကတိကိုကျုံဟုတ်အခုတော့ခဏမိထားလိုက်နော်မင်းတကယ်ဂရီးပေးရနော်အင်းမဂတိဂတိအဲ့ဒီဂရီးနဲ့တူမိဟေးသဘောတူလာတဲ့အတီကိုကိုရဆောင်းအောင်နော်မိဟေးကဘယ်တော့မှသဘောမတူဘူးဆိုရောအဲ့ဒါဆိုရင်လေတပတ်တစ်ခါတော့လာလို့ခွင့်ပြုဖို့ကွာဒီအားလေးတော့ခွင့်ပြုလိုက်ပါလားနော်အင်းမလာလေပေါ့ဒါမဲ့မိဟေးရှိတဲ့အချိန်မှလာလေရမှာနော်ဟုတ်ပါပြီမိရေကလည်းအိမ်မှာရှိအောင်လေပေါ့ဟုတ်ပြီပြီးတော့ရှိရမေမေကိုဒါပြတကယ်မချစ်ဘူးပေါ့မိရေရေမင်းကအဲ့မေကိုမျိုးဦးနေလေးကိုချစ်တာမေးစရာလားတော့ကြငါဖြေလိုက်ပြေးပေါ့မှားနေအောင်ကဲကဲကဲနင်လည်းခီးပန်းလာပြီအထဲရောက်မှပဲစကားဆက်ကြရအောင်နော်ပါလို့နဲ့ကိုတော်အိမ်ပြန်ရတော့မယ်နော်ရှင့်အိမ်ပြန်မှာစိုးရိမ်နေရလားဟုတ်တယ်ကိုအိမ်ပြန်ဖို့ဝင်လေးနေတာရှင့်မမေကိုတကယ်ချစ်မိသွားပြီလားရှင့်မမေကိုတကယ်မချစ်ဘူးမို့လားကိုအမှန်တိုင်းပဲပြောရမှာကိုဘောမှာမမကိုဘယ်သူမှမချစ်ခဲ့ဘူးလို့ချစ်နေတယ်တလေးတစားနဲ့ကိုချစ်ခဲ့မမရဲ့လေးစားစရာကောင်းတယ်ချင်းအေးချမ်းတည်ငြိမ်တဲ့အပြုတ်မွေးကြပါကိုရခုံသားလည်းကိုဘလို့မှမထိန်နိုင်ဘူးတဖြစ်ရှင်ရမမေကိုတကယ်ရီကုန်ခဲ့တာပေါ့ဟုတ်လားဟုတ်တယ်ဒါပေမဲ့သူတို့နှစ်ယောက်ကတယောက်ကိုတယောက်တိတ်ချေကြတော့ကိုကနောက်ဆုတ်ပြရမှာပေါ့ပါကိုချစ်ကမဆခင်နဲ့အဆုတ်တက်တဲ့နဲ့ချစ်ပြီးဖြစ်တယ်ဒါနဲ့မင်းရောဟောဟောဦးနေလေးကိုမှထားတဲ့မင်းရဲ့သဘောထားကိုပြောတာပါဟိုဘာဖြစ်လို့လဲဆိုတော့ဦးနေလေးကလည်းမမလိုပဲလေးစားစရာကောင်းနေတယ်ဟာမင်းလေရှစ်နားလိုပဲရှစ်ပြောနေတဲ့စကားနဲ့မပြောနေတဲ့စကားကိုမခွဲရတဲ့တူပဲ
နာချစ်တဲ့နေနဲ့မချစ်တဲ့နေခွဲခွဲခြားခြားသိပါတယ်ဟာမင်းမျိုးဆဲဆုံးနေလို့မကြည့်နဲ့ဘာလို့လဲမင်းမင်းမမထိုင်လို့နေကြည့်ရပါဟုတ်ပါဦးသူများဦးနေမင်းမထိုင်ခြင်းလို့ဟုတ်လဲထိုင်ရအောင်လားဟုတ်ပါဦးထိုင်မှာရပါတယ မာရီယာအဲ့လောက်တော့မျောနေရလေဒီနေ့စနေနေ့လေးမမေရဲ့ဦးနေလာမယ့်နေ့မလားတမယာဦးနေကိုမျောနေတာ哦ဟုတ်တယ်မမေရဲ့တမယာဦးနေကိုရမ်းတတိယနေတမီအဲ့ဒါဦးနေပုံလေးမမေရဲ့တမယာဦးနေမတရားရိုက်ထားလားไอ้สอเนี่ยไม่รู้เหมือนกันเนี่ยคุณเลยส่งเมสเสจไปเนี่ยเมเมตะมี้ก็เผยเสียชื่อเลยเผยเลยมึงตะมี้โฟนก็ละชะทาบาล่ะเมเมเผยเสียชื่อโหคุณเนี่ยเมสเสจโหน่ะเปลี่ยนแล้วไม่ปู่มึงเนี่ยอ่ะตะมี้ส่งเลยเมเมแล้วอุ๋นี่จะเอาเผยไม่รู้เผยเลยมึงตําเมอุ๊นี่โอเคนะมิมิเล็กขันบาระดําแม้ตึกพี่ย้อนဝင်แล้วเองตะวินจิอเมียยังไม่ตื่นต่ออูลิตะมีน้าแลมล่ะมิมิบาออยีเหยื่อไปเปาะอ่ะเลยตะมีอ่ะเหยื่อยอกนี่บิลิไอ้တော့อันนี้ทันซินเจ้ามิมิอ่ะเปาะล่ะบาน้าเลยอ่ะขัดไล่ตามิมิอ่ะอุ๊นี่น่ะไม่ยินดีเกินตรงว่าတော့มิมิไม่เสร็จไปหมดอะกูยินดีซะเปลี่ยนเนาะเลยอันนี้ทันซินเจ้าหมดเปาะเลยบาเลยมิมิอ่ะก้าวมีเลยตะมี้อุ๊นี่โตบีขึ้นเต็มนี่พี่ซะเองเมเมตี้โอเล็ดถัดไล่ดอกเป้ตะมี้ตบอตุเลยมะล่ะตะมี้ลงมาตบอไม่รู้นายมึงโหลเปียวไปบิเลยเมเมตะมี้เป้อุ๊นี่โอขึ้นเลยซูဟုတ်တယ်ตะมี้อุ๊นี่โอดาเป้เพเพเนี่ยไปหลอกเด็ดทีတော့ไม่ขึ้นนายพี่อ่ะตะมี้ตู่อถุยเนี่ยเนี่ยขัดซ้อมไม่อยากเมเมตะมี้เหยน้าเลยอ่ะขัดไล่ตาไม่ตีอูเมเมอ่ะตะมี้อ่ะไม่ตีอูตีจ๋าတော့เมเมโหเล็ดถัดโห80ตู่ลงมาไม่ผิดปูเนาะมีน้ำเลยไหนเนาะตะมี้เนี่ยแม่ไม่รู้น้ำเลยไหนเนาะมิตะมี้ยาใส่แน่ดิตีล่ะแม่ไม่อู้ดิล่ะแล้วแต่พ่อจะเอาเปล่าไหนตะมี้ยาใส่แน่ดิตีล่ะ
ားပါတယ်တမီးရဲ့မမီးကတမီးအိမ်ကထွက်တဲ့နေ့တွေတော့အိမ်ကြီးပြတ်သွားလို့မူးလစ်သွားတာပါတမီးချက်မဟုတ်ပါဘူးซื้อเองได้อะไรสรุปไม่ติดอ่ะล่ะติดไปแล้วไงนี่อะไรจะไม่รู้ป่ะครับหมอรู้อภิรู้ละทัดใจอ่ะหมอรู้นี่คุณรู้ทุกข์ผิดแต่คาจ้ะรอหมอน้ํามาชื่อปูก้องน่ะหมอเนี่ยหมอก็รู้ดิมีตามานี่ๆๆๆโหชื่อนี่เจนน่ะหมอไม่ส่งไหนหรอกหมอว่าส่งไหนมาเลยเนี่ยလေမောင်တို့တက်တက်မဲ့အချိန်ဖြုံးနေတယ်လို့မင်းမတွေးမိဘူးလားအခုဆိုရင်တမီးလေးနဲ့လည်းတော်တော်ရင်းနှီးမှုရနေပါပြီသူလည်းလက်ခံနေကောင်းပါတယ်အမေမင်းကတော့လေတမီးလေးရဲ့နှလုံးသားမှာမိချမ်းတရားအနာတရားဖြစ်သွားမှာစိုးရိမ်လို့ပါမင်းတမီးလေးကိုဒီလိုပဲနားလည်အောင်ရှင်းပြအောင်မပေါ့အမေส่งซาบิฉีตะลันตู้จี้จาอองกว่าเนาะเก็บบ่มีเอ๋หมองรุตะมี้เล้โหยินใส่ละจายอองกว่าเนาะมีဦးနေရောတမီးမိမေရောတမီးကိုပြောစရာရှိတယ်ပြောလေမမေနဲ့လက်ထပ်မဲ့ကိစ္စလည်းမမေတို့လည်းလက်ထပ်မဲ့ကိစ္စကိုတမီးကိုပြောမလို့ပါမင်းလောကသဘောမတူနိုင်မမေမမေဘာဖြစ်လို့လဲဆိုဦးနေကိုလက်ထပ်ချင်နေရလဲဟုတ်မဟုတ်ဘူးတမီးဦးနေကလက်ထပ်ချင်နေတာဟာမင်းလောကသဘောမတူနိုင်မင်းမဖိနေတော့ဘယ်တော့မှဆောင်းတော့နိုင်မင်းမထွေးမလို့ချင်ဦးမမေပထွေးမလို့ခြေလို့ညင်းနေဆိုတဲ့အကြောင်းပြချင်တယ်။တိတ်အဓိပ္ပာယ်မရှိဘူးလို့ထင်တယ်။ပြီးတော့ဦးနေကမင်းထင်ထားသလိုမျိုးတမယိုးကပထွေးတယောက်မဟုတ်ဘူးဆိုတာမင်းလည်းသိနေတာပဲဥစ္စာ။ဘာဖြစ်လို့ခက်ခါတီတီဖြစ်နေရလဲ။မသိဘူး။မသိဘူးမပြောနဲ့။ဒီမမေဟေမင်းအဲ့လိုညင်းနေမဲ့အစားလက်ခံကြည့်လိုက်ပါလားကွာ။
မင်းမမှားဘူးကြောင့်မင်းအလိုလိုသိလာမှာဘုရင်မတရားဘူးဘုရင်လုံးဝမတရားဘူးမင်းမင်းမတရားဘူးမင်းဟဲ့ကနေတိုင်းတာမစင်းသားပဲဘုရင်တို့ပြောင်းဝင်ရမှာပဲစင်းသားနေတယ်မင်းတို့မင်းဟဲ့တော့မတူဘူးလက်ထက်ရလက်ထက်မင်းဟဲ့ကြောင့်သိစေရမယ်သမီးဘေးလွတ်ထားလိုက်ပါမယ်။တမီးလေးပဲသွားမယ်ဆိုရယ်မေးသိနေတာပဲဥစား။မောင်တို့အေးဆေးကြမှာပဲလက်ခေါ်ကြတာပေါ့။မေးပြောတာပဲ။တမီးလက်ခံနိုင်မှာမဟုတ်ပါဘူးလို့ဟန်မီးเดี๋ยวอะครูเราก็เปียกๆหลุยาบไปเนาะพูดดีเลยเมเมนละทัดตรงมั้ยเอ้ยไอ้อ่างาหุละติดตาเว้ยนี่แหละอุ๋มนี่เล่นอยู่เนี่ยใส่นี่ใส่ท่าติดนี่เว้ยห่าวนี่ครูก็ขึ้นปุ๊ไล่ติดมาเลยฮะนี่น่ะบาล้าแหละลงก็ขึ้นปุ๊ไปหมดเว้ยပြောနေจ๋าแหละเนี่ยแหละฮะตูๆเนี่ยก็ดีแล้วขึ้นนี่จ๋านี่เนี่ยสึกก็เนเน่ลงช่อไล่บาล้าไม่ช่อได้อูเมเมนเนี่ยอุ๋มนี่ละทัดไอ้ละทัดป่วยงาไม่ย่าย่าออกเพชรมาနေပါဦးဘာဥနေလေးုံနဲ့ဒီလောက်ထိရင်းနေနေရဟာကိုမြင့်မင်းနဲ့လက်ထပ်ဖို့ဘာဖြစ်လို့အဲ့လောက်တုန်းခါးခါးတီးတီးနဲ့ညင်းနေရလဲဘာလဲမင်းကဥနေလေးုံတော်တော်လေးမုန်းနေပြီလားကတူလုံးဝမုန်းမအောင်မြင်လို့ရမမုန်းနဲ့ဖြစ်ဖြစ်ကိုချစ်တောင်ချစ်နေမိပြီငါခါးခါးတီးတီးညင်းနေရတာငါအရမ်းချစ်တဲ့ယောက်ျားကိုငါပထွေဖြစ်မလိုလားလို့ပါလေ။ဒါရီကိုနင်တို့ပဲနားလဲပါမလဲဟာ။你你怎么写的？ဒီဟိုဒီလိုစကားအေးစီပြောကြရအောင်ပါအလားဒေရီပါကင်လိုက်ခုပါကင်တော့ဆရာဝန်တော့ပြမလို့ဆိုပါလားဂျုံတုံးလေးလက်ဆင်ပေးလိုက်အောင်ပါပဲနေမကောင်းဖြစ်နေအများကြီးနားရမှာဆိုလို့ရှိရင်တော့ဝေးစီကိုညက်နေညက်ပြီးဘယ်နဲ့ဩပါပြတာလဲတဲ့နော်ပပီးတော့ပွေးလို့ရတော့စစ်ပြကြအောင်အပြည့်စစ်စီးနေတဲ့ဒီကောင်းတဲ့ကိုလက်ထိုးပြီးတော့တက်တယ်ကြမှာဖြစ်တယ်ဩပါပြတာအာမေအသွေးမနာတဲ့ဖွင့်မတာမဟုတ်ပါဘူးဟာဩတူဖာရေနူရေနှစ်ယောက်ပေါ်ချင်းနူတိုင်းနေစင်းနေသောက်လေနေရတယ်ဆိုတာဥဒင်ကိုပြောပါဥနေရှင်ရဲ့ခံစားချက်တွေကိုလည်းမြေကိုပြောပြမယ်ဖွပွင့်နေလို့ဘယ်ဥဒင်ကိုပြောပါမြေဥနေတို့ဖွပွင့်နေနေဆွေးနေကြတာဒီဘာကြောင့်စိတ်ညစ်ရလဲဆိုတာခုနီကိုပြောပြပေါ့မီဘောမီးဘီအမမပါ
ယူမှာမိမိလူတယောက်ကိုချစ်မိတယ်ဆိုတာမိမိမမပါဘူး။ဒါမဲ့လူတယောက်ကိုချစ်ရတာတမတောင်တရားနဲ့တူတယ်။တချို့ကတောင်ရဲ့ထိပ်ဖြားအထိကိုရောက်တက်နိုင်ကြတယ်။တချို့ကြတော့တစ်ဝက်လောက်ပဲရောက်တယ်ကြ။တချို့ကြတော့တောင်အဝေးရပဲမေးကြည့်ခွင့်ရကြတယ်။ဦးနေပါအောင်ဆိုလို့ကျင်တာလေ။ဦးနေပြောချင်တာအခုမီးအေးတက်မဲ့တောင်ဟာဘလို့အမျိုးစားလဲဆိုတာမီးအရင်တိအောင်စူးစမ်းသိနေပြီ။တကယ်လို့မီးရဲ့အချက်ကတောင်ကိုအဝေးရပဲငေးကြည့်ခွင့်ရမယ့်အချက်မျိုးဆိုရင်တော့စစစစလေးချောတင်နေပြီ။ဟုတ်တယ်မီးဒါမှမီးအထီးမနာမှာပေါ့မီးဦးနေပြောတာနားလဲဒါမှငါလည်းမမီးပြီလို့မရတော့နေမီးမီးမေးပြနေအောင်စူးစမ်းရမှာပေါ့မီးမီးအခုလိုမျိုးတွေရှောင်ပြင်းနေမီးရဲ့တရေဘောကြောင့်လာကြတယ်နော်ဦးနေကမီးကိုတရေဘောကြောင့်လို့ပြောချင်နေရလားမီးအဲ့လိုအပြောမခံချင်ဘူးဆိုလို့ရှိရင်ဘေးရင်ဆိုင်လိုက်လေဒီမမီးဘေးမေမေနဲ့ဦးနေလက်ထပ်မဲ့ကိစ္စကိုဘေးလက်မခံဘူးဆိုရင်လေဦးနေတော့ရှစ်ဆက်တူမှာပဲဒါကိုဘေးရင်ဆိုင်ရဲရမှာပေါ့ဦးနေရမမီးရတကယ်လက်ထပ်တော့မှာပေါ့နော်ဦးနေတော့လက်ထပ်မဲ့ကိစ္စကိုဘေးဘာဖြစ်လို့ရင်ဆိုင်နေဆိုတာဦးနေတော့ပေါက်ပါလိမ့်မည်။ဒါမဲ့ဦးနေတို့နောက်ဆုံးမှာမဟုတ်ဘူးမည်။ဦးနေပထမတစ်ချိန်နောက်ဆုံးခဲ့ရပြီ။ဒီတစ်ချိန်တော့ဦးနေကိုရှေ့တုတ်ခွင့်ပြုပါမည်။ဘေးဦးနေကိုကိုချင်းစာပေးပါ။ဒီဦးနေကိုနားလည်ပေးပါကွာသမီးလေးကိုတွေ့ခဲ့တယ်။ဘောင်နဲ့အတူဘယ်သူပါလာလဲဆိုတာမေးကြည့်လိုက်ပါ။သမီးသမီးမမေ့စင်ဘူးလေ။ဘာကချုံမတော်အောင်နော်။သမီးရဲ့လို့ဖြစ်သွားတယ်။တော်မှန်ပါရဲ့။သမီးရလေသမီးအလိမ်ပါလေးပါ
လူတယောက်ကိုချစ်မိတာတတော်ကိုပင်ပန်းလာပါတယ်ဒါပေမဲ့သူတို့ချစ်တဲ့အင်အားကြီးရောသူတို့မိခင်အတ္တကြီးနဲ့ခွဲထားပြီမဲ့လေအဲ့ဒီအတ္တအစိတ်တွေမိခင်ကိုပြန်သိမ်းခဲ့ပါပြီဦးနေကိုချစ်တဲ့ခံစားချက်တွေတသက်လုံးတော့ကတိထားလိုက်ပါပါမီးလိမ်မာကိုစူးစမ်းပါတော့မယ်အချိန်ကြာလာရင်မီးရဲ့အတ္တတွေအစိတ်ပြေသွားနိုင်မှာပါမကြည့်ပါအောင်ငါမပြောတော့ပြောနေလဲဆိုတာ။ဦးမီလေးရောလည်းကြည့်ပါအောင်။သူ့ရဲ့နာအပြုံးကလေအသေးလေးကနေဥလိုက်သေးလိုက်ပြုံးနေတဲ့အပြုံးမျိုးဟာ။မုံမီဟာတော်လို့ကန်ကောင်းလာပဲတည်တာ။ခုချစ်သူတယောက်လေအဆဆရအသေးစိတ်ကစပြောလေဂျူးတဆိုင်မချစ်နိုင်ဘူးဆိုတာ။သူကဘယ်ယောက်ျားမှမဖြစ်နိုင်ဘူးဟာ။ချမ်းပြောစရာပေါ့နော်။ဒီလိုလေးမျိုးရောက်ဖို့တော့မောင်ကတော့ဒီဆောင်ခဲ့တယ်။ဟုတ်ပါတယ်မင်းတည်ရပါဦးဒီနေ့လည်းလေလို့ကြည့်နေတယ်လို့မသိတာတွေကြည့်လိုက်ပါဒီနေ့လည်းအခုရှိနေတယ်ခင်ဗျာအခုချိန်မှာအကြောင်းလေးတစ်ခုနဲ့ငင်ဆိုင်ရတဲ့အတွက်သူတနည်းပါးပါးတော့ခံစားရမှာပေါ့။ဒါမဲ့အခြေကြလာရင်သူမျိုးပြပြဖြစ်သွားမှာ။ဘယ်တတိလေးကိုအလောက်ကြီးလဲအရေးတကြီးကြီးထုံးနေ။သူ့တူမိတဲ့လူတွေပါစေဖြစ်ထားမှာနော်။သမီးဆံကောင်းဖြစ်နေရလားမီးရဲ့အရင်စိတ်မကောင်းဖြစ်တယ်ပြီးတော့မမေကိုလည်းနှမျောတယ်နောက်ဆုံးသမီးပြန်ပြောလာမှာမမေတို့ရဲ့ဒါဆိုလေးတခုဖြစ်လာပြီလေအမေဟေလိုချင်တဲ့မိသားစုဘဝမှာမဟုတ်တာမမေရဲ့။တမီးလေးရဲ့မမေစင်ကောင်းဖြစ်မပြောပါနဲ့။တမီးလေးရှင်မှာဘယ်လိုခံစားနေရလဲဆိုတော့မမေနားလေပါလေ။မမေလည်းစိတ်မကောင်းမဖြစ်ပါနဲ့။ဒါအမေအတွက်ပထမဆုံးလောကထံကိုခံစားဖို့ခြင်းပဲ။မမေတဖြည်းဖြည်းနဲ့တော့နေသားကြပါမှာပါမမေ။ကဲပါတမီးရယ်တမီးလေးပဲသွားကြည့်လဲမမေတို့ရဟန်နီမွန်းထွက်မလို့တမီးလေးသွားကြည့်တဲ့နေရာသွားမယ်လေ
မိဟေးကမိမေတို့နှစ်ယောက်ကြာဘာလိုက်လို့ရမှာလဲမိမေတို့ဘာသာမိမေတို့ပြောဘွားသွားကြပါမိဟေးတယောက်ထဲနေတက်ပါတယ်တမီးလေးကလည်းတမီးလေးကိုလိုက်စေချင်လို့ပါတမီးလေးပုံမှာမိမေရဲ့ပြောမှာပေါ့ဟဲ့မိမေမိဟေးမလိုက်ချင်ဘူးလို့ပြောပြီးပြီလေမီးရဲ့ပါလက်ခဲမှာဖြစ်မှာပေါ့မီးရဲ့မီးမပါလို့ဘယ်ဖြစ်ပါမလဲဦးနေတို့၃ယောက်ကဒီနေ့ကစားပြီးတော့မိသားစုလေးတစ်ခုဖြစ်သွားပြီလေမီးရဲ့ဥနီတို့ဘယ်ပဲတော့မီးရဲ့ပါမှာဖြစ်မှာပေါ့။နော်။မီးရဲ့ဥနီပြောတာနားလည်ရလသမီးလေးကမေပြောတဲ့စကားကြတိတ်ခင်းမဆိုင်ဖြစ်နေ။မောင်ပြောတဲ့စကားကြတော့ဘာဖြစ်မှအလွယ်ကူနဲ့နားထောင်လည်းမသိဘူးနော်။ဒီဒီမှာတယောက်လေးနေရဲပါတယ်နော်။ဘာဖြစ်မနေရမှာလဲသူကြီး။သူဆိုမွေးလာတဲ့တယောက်ထဲပဲ။သင်တို့လည်းတယောက်ထဲပဲတည်ရမှာပဲလေ။ဘီရောင်တော်တော်တရားရနေပြီပဲ။ကောင်းပါရဲ့ကွာ။ကောင်းတယ်။အော်အခန်းကြီးလေးနီးနေရပဲ။လွတ်ရင်ခေါ်လိုက်လေနော်။မမေ။တမီးနားချင်နေပြီ။ကောင်းပါပြီတမီးရဲ့သမီးလေးကိုကြည့်ရတခုခုထူးခြားနေတယ်လို့ပဲမောင်ကတော့တတိထားယူမှာမဟုတ်ဘူးသမီးကသမီးလေးကိုအရေးတကြီးကြည့်နေတာဆိုတော့သမီးလေးပြောင်းလဲနေအောင်တတိထားမိတယ်သမီးလေးရင်ထဲမှာတခုခုဖြစ်နေတယ်လို့မိခံစားရတယ်ဟုတ်တယ်လေဟုတ်မှာပေါ့လေဒါမှမရဲ့ဒီရွေမင်းကလေးတွေရဲ့စိတ်ကလေးရာသွားအပြင်တိမ်တိတ်တယ်လို့မျိုးဒီရပြောင်းလဲနေတာလားမင်းလားအကြခင်သူနေသားကြတော့မှာပါနော်
မီးလေးကိုတယောက်တည်းတိတ်ထားခဲ့မှာမင်းစိတ်မချဘူးဖြားရလေမင်းမင်းတမီးလေးနဲ့ပဲတူအဲ့လေပေါ့မတမီးလေးကိုကယ်ပြတဲ့အတွက်မဟုတ်ရမ်းကျေစွတ်တယ်မအဲ့လောက်ပဲအာမင်းရလေမဟုတ်တာတမီးလေးကိုမောင်းမခင်ဘသူကယ်မှာလဲမင်းချစ်တော့နားတော့လေမင်းမိတခုခုထူရင်မောင်ကိုလာခေါ်လိုက်နော်စစ်ချပါမှာပဲတခုထူတာနဲ့မောင်ကိုလာခေါ်ပါမယချစ်တယ်အဲ့လိုပဲဥနေကိုလည်းချစ်တယ်ဥနေနဲ့မင်းမေကိုလက်ထပ်ကလို့ပေးနိုင်တယ်အဲ့ဒါမီးရင်မလားအဲ့ဒီအတားကြီးချပါမီးရင်အစိမ့်မိနေပြီလားဥနေကိုချစ်တဲ့ခံစားချက်တည်းအတန်လုံးတော့ကတိထားလိုက်ပါပါမီးရင်လိမ္မာကိုစူးစားပါတော့မယ်အချိန်ကြာလာမီးရင်ရဲ့အတားကြီးအစိမ့်ပြေသွားနိုင်တယ်ဖြစ်ပါပြရလေဒီလိုဖြစ်မျိုးဖြစ်လာလိမ့်မယ်လို့မမမျိုးလေးမထားခင်မိဘူးတမီးလေးဆိုင်ဆောင်မိရဲ့ယောက်ျားဘာဖြစ်နေလိမ့်မယ်လို့မေချိုးမထားခင်မိဘူးဘယ်လိုလုပ်လဲဘာပါစလို့လဲเฮ้ยพี่มาบาหลอกเลยอ่ะตะลีเลี้ยงเสร็จผู้พี่ไม่เปียวเลยลาช่างเนี่ยมาหมอเว้ยพี่เอ๋เมียยังเป็นมั้ยนี่พี่เมียตะมีเลี้ยงเสร็จผู้ล่ะแหละปูล่ะเว้ยก็ตะมีเลี้ยงอ่ะดิอาจารย์แกหนีก้องต้อมมาป่ะพี่ตะมีเลี้ยงยังฉิดตาไปล่ะมาบลูเมเล่ตาเลยหมอเว้ยမေးရှင်ပြညာချစ်တယ်တမီးလေးအမေဘွားပါတမီးလေးတခုဖြစ်တော့မအောင်မစိုးရိမ်နဲ့အထူးတဖြစ်မေးကြောင့်တမီးလေးတခုဖြစ်တော့မအောင်ရဲကြောင့်တယ်ဘယ်ဘာစိုးရိမ်စရာရှိလို့လဲမေဘောင်တရားလို့ရှိနေတာဗျာတမီးလေးကလည်းလန့်ပြီးတော့ဖျားသွားတာမေလက်ပြန်ချင်ကောင်းသွားမှာမေသာနေကောင်းဖို့ပဲလိုတယ်မေ
မေဒီမှာဘယ်လောက်ကြာအောင်လားတယောက်တည်းနေနေရလဲမေမဟုတ်နှိုးလိုက်ရောပေါ့မေမေဘာလို့ဖြစ်နေရလဲမေမေတခုခုဖြစ်နေရဆိုတာမဟုတ်သိတယ်မေမေရဲ့မင်းရဲ့နေမှာဘာတွေဖြစ်နေလဲဆိုတော့မဟုတ်ပြောပြပါမေနောက်လည်းမျှပြီးခံစားမယ်ကွာနောက်မင်းနော်真的啊妹妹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 妹ဒီရတဲ့ကိုရဲ့အတွက်မင်းကျေးဇူးများကြပါတယ်နော်။ခိစားမရှိပါဘူးတမီးရဲ့။ဒီရကကိုယ်စီဥနေရတမီးဖြစ်နေပြီပဲ။ကိုယ်တမီးကိုအဖေကကယ်ရမှာပေါ့ဒီတရားမဖြစ်ချင်ပါဘူး။တမီးရဲ့အဖေရဲ့တယောက်နေနဲ့တသက်လုံးညီသားချင်လာပါ။တမီးရဲ့ရင်ထဲမှာမောင်ကသူနဲ့သူမတော်သားမဆက်တဲ့တစိယောက်ျားတယောက်လိုနေလာတယ်။သူ့ရဲ့အဖေရဲ့တယောက်လိုပဲရုံရုံကြည်ကြည်နဲ့အာကိုချစ်ခင်တာမျိုးကိုပဲမောင်ကလိုချင်လာပါမယ်။အဲ့လိုဖြစ်အောင်လည်းမောင်ကြိုးစားမယ်လေ။ကျေးဇူးတင်ပါတယ်မောင်ရဲ့မိလေးတမီးလေးပြောရလားကွယ်အရင်ပြောရမဟုတ်ပါဘူးဒါပေမဲ့တမီးပြောအောင်လို့စူးစမ်းနေပါတယ်นี่เลยอุ้มนี่กูมาดูตะบอดท้ายซะนี่ไม่จะจับป่ะล่ะมิมี่อ่ะบาพี่รู้อลุเมียอ่ะนะบ้าหมดป่าวตะมี่เอ๋ยมิมี่ติฉินรู้ป่ะตะมี่อุ้มนี่บอมาบลูมีเลยบลูอยากจ้าမျိုးเลยสุล่ะมิมี่ก็จะจับป่ะล่ะตะมี่มันไหนเปล่ามั้ยน้องมิมี่มิเอ๋ยอุ้มนี่ก็ไม่ตรึกกันน้องอ่ะอุ้นนี่ละแท้โอมิมิป่าวมาซื้อได้สิทธิ์เนี่ยอุ้นนี่ก็ยังมองแก่เลยมิมิทำไมตู้เอ๋ยโหยกตัวไปตู้เนี่ยหนีลาได้เฉยๆจ้าลาได้คาจ้าတော့อุ้นนี่จ้าโอมิตลอดๆแม้ๆตีลาแก่เลยอุ้นนี่มาอี้ชิ้นพี่หว่าไปอยากจะปิดตาได้สิทธิ์ได้สิทธิ์ဘီလူတိုင်းပုံမှာလဲကျင်ကျင်နန်နာနဲ့ဆက်ဆံတတ်တယ်။ဦးနေပုံမှာမင်းရဲ့အထင်ကြီးလေးစားစရာချက်တွေပါအများကြီးပဲမမီရဲ့။ဦးနေကမင်းရဲ့ထင်တာတောင်မှအများကြီးပိုတော်နေသေးတယ်။အဲ့
ဲ့ဒါကြောင့်လေမိဟမိမိကိုသူနဲ့သဘောတူခဲ့ရပေါ့မိမိဦးမီရဲ့ချစ်ကိုရတဲ့အတွက်သိကံကောင်းနဲ့တည်လာမိမိလောက်ကံကောင်းတဲ့မိမကဘာမှမရှိရပါဘူးမိမိရဲ့ဟုတ်ပါတယ်တမီးလေးမားနေတယ်ချစ်ရဲ့ဖန်ဆားခြင်းကိုခံရတဲ့လူတိုင်းဘာမှကံမကောင်းနိုင်ကြပါဘူးတမီးရဲ့လူတိုင်းလူတိုင်းမှာမျက်ဝဲချက်ကိုစီရှိတတ်ကြတယ်မိမိမာလည်းအရင်အချက်နဲ့ပတ်သက်ပြီးမျက်ဝဲချက်တခုရှိခဲ့ပူတယ်အဲ့ဒီကြောင့်ဒီကိုပြပြချင်တယ်။ဘာများလဲမမေ။မမေဘွားမလေး။လူနှစ်ယောက်ကိုမလဲချင်တဲ့နဲ့လင်ခဲ့ရ။အဲ့လူနှစ်ယောက်ကဘာတူလဲမမေ။တယောက်ကတမီးလေးဖြစ်ပြီပဲရှဲတော့ဆိုတော့ဆိုဒူရီယာတယောက်ကအောင်မမေမမေမပြောလဲဒီဟိခံစားလို့ရပါတယ်မမေရဲ့အဲ့ဒီဒူရီယာတယောက်ကမိခင်ပဲမဟုတ်လားမင်းကလည်းပါတမီးရဲ့မိခင်မမေကိုမြင်ရကလည်းပါတယ်မမေရဲ့မမေနဲ့ဦးနေနေရလေဟောငယ်ငယ်လေးတွေကအရာကိုချစ်ခဲ့ကြတဲ့ချစ်သူနှစ်ယောက်ဆိုတာတမီးသိပြီသားပါနော်လို့အရင်ဟောချစ်ခဲ့ကြတဲ့ချစ်သူမျိုးကတတန်လုံးတော့မပေါင်းဖက်နိုင်ကြတော့ပဲနဲ့အဝေးဝေးရတော့မယ့်အချိန်မှာမမေတို့ကိုစိတ်ကိုမထိချုံနိုင်ကြတော့ပဲနဲ့ဘာကိစ္စလဲတမီးရဲ့အယားကြီးဘာဖြစ်မမေပြပြနေလာမထက်ခင်ဦးနေနဲ့မှားခဲ့တယ်ပေါ့ဟုတ်လားမမေဒါဆိုဒါဆိုမမေပြနေတဲ့စာပေါက်ခဲ့ရမဟုတ်လားဘာမလဲမမေမင်းရောပြောပါဦးမင်းရဘသူတမီးလဲမင်းရဘသူတမီးမဟုတ်ရလားမင်းရဘရဘသူလဲမမေတမီးကိုခုနပါတမီးရဲ့တမီးရဲ့ဖေရောက်နေပါတမီးတမီးရောက်တော့မိသားရတဲ့ဟာလားရောက်သွားပြီမင်းရဲ့ကိုကြိုးတက်လေတမီးလေးကိုလှန်စားလို့ဖြစ်သွားပြီတမန်လေးမင်းကရွေးချယ်စရာလည်းမရှိတော့ဘူးမင်းလေးမင်းကိုအရင်ချစ်တယ်မင်းကရဲ့ကြမ်းရှင်းနေတဲ့တရားရှောက်မင်းလေးမင်းရဲ့တမီးလေးရဲ့你打死我啊你都哭了。偏偏是什么第三种爱情。
တိုင်းအတွက်သမီးလေးအမြင်ပါလေ။ဟုတ်ပထွေးတယောက်ဆိုတော့သမီးလေးအဖေရင်းလုံးဒီတော့ဆက်ချင်မှာမော်ရယ်အဲ့ဆက်ကူနေရလေသမီးလေးအဖေရောမော်လို့你不要来点吗这边要休息了休息吗你看你你按都不要来给我哥哥我变得跟那种看着啊你这边要东北宝宝等一下吧等一下也来ထုတ်တာမှန်ပါတယ်မီးရဲ့မှန်ပါတယ်မီးရဲ့ဘဝမှာကိုလှုပ်သေးလှုပ်ထွက်တဲ့အရာတစ်ခုလှုပ်တဲ့အချိန်မှာတစုံတစ်ယောက်ကိုစတီးသေးရင်စတီးရမှာပဲမီးအဲ့ဒီစတီးတဲ့သူကသက်ရှိချင်ရှာမှာမရှိတော့ဘူးဆိုရင်မတရားဘူးလို့မသတ်မှတ်ပါလိမ့်မယ်အပြစ်မကင်းဘူးတည်ပြီးတော့လေမီးဆိုးရဲ့မိပါလေမီးရဲ့ဘယ်အရာအားလုံးဟာလေအချိန်တန်ရင်သူ့အနေနဲ့သူအဆင်ပြေသွားမှာပါဘာမှမဆိုးရဲ့နော်နောက်မီးဒီလေးရတယ်ဒီပြောတဲ့လက်ကွက်ကလေးကိုအားကြောင့်အတွေ့အကြုံလက်ခံသွားရဲဆိုပြီးပြရမင်းမိအကြောင်းလေးကိုအဆအဆုံးရေးထားတဲ့ဒါရိုက်ရေးစာအုပ်ကိုသူဖတ်ပြီးသွားရမယ်။အားရကြောင့်ပြည်လေးရအတွေ့အကြုံလက်ခံသွားတာ။ကဲပါပြီရဲ့။ဘာပဲဖြစ်ဖြစ်ဒီခုလိုပြောလိုက်တဲ့စကားလေးတခု။ဘာလို့ရှစ်ဆဲရမယ့်နောက်ပိုင်းအတွက်အရေးပါကြတဲ့စကားလေးတခုဖြစ်သွားပြီ။တို့တကယ်မိသားစုဘဝလေးကိုပိုင်ဆိုင်သွားပြီပေါ့။အဲ့တို့မျိုးကျေးဇူးတင်ပါတယ်မင်းရဲ့